ဤလနံရှုံချခြင်းဆိုတဲ့သဘောတရားကိုဝီတိဝတ္တကြောလလုံးရောက်သောစိတ်ဓာတ်ရှိကြကုန်သည်ဟုတ်တော်ဝါဖြစ်ကြကုန်၍ခါတိတုခေစားကြလေကုန်၏။သမ္မပါကောင်းရသမ္မပါယကောင်းသောဆိုပြီးရှုံချတဲ့စိတ်ဓာတ်မရှိဘူး။အခြင်းမပါယကောင်းသောဆိုတဲ့ရှုံချတဲ့စိတ်ဓာတ်လည်းမရှိဘူး။ မဇ္ဈလာအစရှိတဲ့အမွေတိုင်းဒီမပါကောင်းရလားမပါရအကောင်းလားဆိုပြီးရှုံချတဲ့စိတ်ဓာတ်လည်းမရှိဘူး။မဇ္ဈလာအစရှိတဲ့အမွေတိုင်းဒီမပါကောင်းရလားမပါရအကောင်းလားဆိုပြီးရှုံချတဲ့စိတ်ဓာတ်လည်းမရှိဘူး။အနန္တကမကောင်းဘူးဆိုပြီးတော့ဒီလိုရှုံချတဲ့စိတ်ဓာတ်လည်းရှိသလား။မရှိကြဘူး။ရှုံချတဲ့စိတ်ဓာတ်ကိုကြော်လွန်မြောက်တဲ့စိတ်ဓာတ်ဖြင့်သာလျှင်စားကြတယ်။သိကြီးမများဘူးနော်။နိဗ္ဗာန်
သေးပြီးတော့ဇာမပါလို့အချင်းမပါလို့အမွေးနှံ့တာမပါလို့ဆိုပြီးရှုပ်ချတဲ့စိတ်ဓာတ်မရှိပဲစားကြသလိုနိဗ္ဗာန်ကိုသွားလို့တဲ့တရားဘောဗနာကြည့်ချင်ကြုတ်ကိုပေါ်မြတ်အထုပ်နေတဲ့ယောဂီလို့ခေါ်ဆိုအပ်တဲ့ယောဂဝတ္တရပုဂ္ဂိုလ်သူမြတ်ဆိုတာဘယ်လိုစိတ်ထားရှိရမလဲ။ဧဝမေဝပိဏ္ဍပတ္တလဘိဒဝကိအိမိနာအတ္တဂောဏဘတ္တတရိသေနလူခေနနိရသေနသုဝနာတောနိယတံပခိပတ္ထတိဧဝံပိဏ္ဍပတ္တဝါဂောဣမံဘုဇိတတိကာကတုနခာတိနာတိဟိတိဧဝံတယကံဝါအဟိလင်တေနာသဗ္ဗတ္တပဏိဝိစရံတောအမုကမုကတမတောအပန္ဒန္နနာဟိလေယဒါဒရဏဝါဇာနိယတိဣမံဩဝါဒအနုတ္တရံတေနပရိပုံစိတဘောယောဂဝဆရယဟန်တော်ထားရမယ်စိတ်ထားလေးကိုပုံနဲ့နှိုင်းခင်းပြီးပြောနေတယ်။ဧဝမေဝဤဥပမာတို့သာလျင်ပိဏ္ဍပတ္တဆွမ်းကုန်လဘိတဝါရရှိခဲ့သည်ရှိသောဣမိနာအတ္တဂေါဏပတ္တသတိတေနမြင်းစာနွားစာနှင့်တူနေသောလူခိဏံကြံ့တန်းလှစားသောဏိရတေနအယတမရှိသောဣမိနာဤဆွမ်းဖြင့်ဒိအဘယ်ကျိုးရှိနိုင်ပါအနိမြင်းနေစားတဲ့ထမင်းနဲ့တူနေတဲ့နွားစားတဲ့ထမင်းနဲ့တူနေတဲ့ကျန်းတဲ့အရသာကျင်းမဲ့နေတဲ့ဒီအစာဟာရဖြင့်ဘာအကျိုးရှိမှလဲနော်သူဝနာဒေါနီယခွေးစခွေး၌တန်ထိုအဟာရကိုပက္ခိပဋ္ဌာထက်ပြလိုက်ကြကုန်တော့ဣတိဧဝံဤသို့လျှင်ပိဏ္ဍပါတံဝါစွမ်းကိုမူလီအဟိလင်တေ၌ရှုံးကြတဲ့စိတ်ဓာတ်မရှိပဲပရိမုံဇိတဘောဖုံးပေသုံးဆောင်သင့်ပေ၏မြင်းစားခွေးစားနွားစားနဲ့တူနေတဲ့ဒီကြမ်းတမ်းနေတဲ့ရတာမရှိတဲ့ဆွမ်းဖြင့်ဘာအကျိုးရှိမှလဲဆိုပြီးသာဒီဆွမ်းတွေကိုဟိုခွေးစွယ်ထဲသွားပြီးထည့်ပြလိုက်ကြတော့ဆိုပြီးဒီလိုဆွမ်းကိုရှုံချတဲ့စိတ်ဓာတ်မရှိပါသေးနဲ့ရှုံချတဲ့စိတ်ဓာတ်မရှိဘဲနဲ့သာပါအဟာရစရကကောင်းရင်လည်းကောင်းမယ်မကောင်းတော့လည်းရှိမယ်နော်နောက်တစ်ခုကောဣမံဘုံစိတ်တတိကာကတုနခာတိနာတိဟိဘောအဘယ်မိသောပုဂ္ဂိုလ်တ္တဝတိဣမံဤကဲ့သို့သောဆွမ်းအရံမြို့ကိုပုံစိတ်တည်းစာနိုင်လတ္တနိကာကတုနခာတိနာကြီးခွေစသည်တို့အတေဟိပြလိုက်ပြီတော့ဣတိဧဝံဤသို့လျှင်ဒါယကံဝါပိတ်လူတဲ့အလူရှင်ကိုမူလီအာဟိလင်တေနရှုံးချသောစိတ်ဓာတ်မရှိဖက်ပြိပုံစိတ်ဓာတ်ဘောဖုံးပေသုံးဆောင်သိမ့်ပေ၏အလူရှင်ဆိုတာကတော့ညာသောအဖြစ်ပေါ်လေမိမိတို့အလူရှင်နေရာမှာဝင်နေကြည့်ပါအစဉ်တည်းအမြင်မှဆိုအကောင်းဆုံးကိုလှူခြင်းနဲ့စိတ်ဓာတ်များသောအဖြစ်ရှိကြပါတယ်သို့တော်လည်းအမတန်တော့မန်လျှော့ဆိုတဲ့ပုံစံလိုပေါ့အကောင်းဆုံးလှူခြင်းပေမဲ့လို့မိမိကလှူနိုင်တဲ့စွမ်းရင်မရှိတော့တင့်တင့်လျှောက်ပတ်ယုံတစ်ခါတည်းလှူရအဲဒီလိုလှူလိုက်တဲ့အချိန်ကမှဒီအစာဟာရကမကောင်းတော့ဘာဖြစ်လဲဒီလိုအစာမျိုးဘယ်သူစားမှလဲကြီးတွေခွေးတွေတသွားပြီးကျွေးလိုက်ပါဆိုပြီးဒီလိုအလှူရှင်ကိုစုံရှုံချတဲ့စိတ်ထားဖြင့်ယောဂီပုဂ္ဂိုလ်ဆိုတာမစားပါနဲ့နော်ဘယ်လိုဖြစ်ရမလဲသဗ္ဗတ္တပဏိဝိစရံတောအမုကောမူကတမတောအပန္ဒနနာဟိလေယဒန္ဒရဏဝါဇာနိယဘုရားရှင်ဆုံးမထားတဲ့အဆုံးမလေးပဲအမုကောမဆုံးမသည်ဟုတ်တော်ဖြစ်ပါလျက်မူကတမတောဆုံးအပ်တဲ့ပုဂ္ဂိုလ်ဟုခေါ်သမုတ်အပ်တော်ပတ္တပါဏိသဘိကိုလည်းဆွေးလျက်ဝိစရံတော်ဆွမ်းကံအလုံးကလှည့်လျက်ကျေစားလျက်ရှိသောသာတော်ထိုယဟန်တော်သည်
အဘန္တနနေပါတဲ့အလှူဒါနကိုလည်းပဲနတ်ဟီလီယာမရှုံးချလျာအဘန္တနနေပါတဲ့ခုံပါတဲ့အလှူဒါနကိုလည်းပဲနတ်ဟီလီယာမရှုံးချလျာဒါတာရံပိလူနေတဲ့ပုဂ္ဂိုလ်ကိုနာဝဇန်နီယမထေမဲ့မြင်မပြုတ်လို့လျာဣတိဣမံဩဝါဒံဤကဲ့သို့သောဘုရားရှင်အဆုံးမဩဝါဒကိုအနုတ္တရံဒေနအစဉ်လျောက်၍အောမေတ္တဖြင့်ပရိဘုံစီတာပေါ်ဖုံးမေးသုံးဆောင်တတ်ပေ၏ဘုရားရှင်ဆုံးမထက်နော်ယဟန်ဆိုတာရွာတဲ့ဆုံးကန်သွားပြီဆိုရင်ဘယ်လိုစိတ်ထားရမလဲအမှုကမိမိကမဆုံးမအားရာမှန်တယ်ဒါပေမဲ့လို့ငဆုံးငအားလို့ခေါ်သမုတ်ရလောက်အောင်ဣန္ဒြေသိက္ခာလေးနဲ့သွားရတယ်သွားလိုက်တဲ့အချိန်ကမှတမိကလေးလက်ဆွဲပြီးတော့ဆွန့်လုံကလက်လည်နေတဲ့ထိုယဟန်ဟာနေနေနေလှူလို့ရှိရင်လည်းစိတ်ထက်ကဒီအလှူရှင်ကိုတော့မဟုတ်ဒီလှူပဲဝတ်ထုအပေါ်မှာရှုပ်ချတဲ့စိတ်ထားမရှိရခဏညံလေးလှူလိုက်လို့လည်းဒီလှူပဲဝတ်ထုအပေါ်မှာဒီလှူအလှူရှင်အပေါ်မှာရှုပ်ချတဲ့စိတ်ထားမရှိရဘူးဘေးလူနေတဲ့အလှူရှင်ကိုမထင်မဲ့နေဘယ်တော့မှမလုပ်ပါနဲ့ဒါကဘုရားရှင်ဆုံးမထားမိမိတို့ဟာဘုရားရှင်ရဲ့သာသနာတော်မှာမိတဲ့နေထိုင်နေတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်ဒီလိုဆုံးမထတဲ့ဘုရားရှင်ရဲ့အဆုံးမလေးတွေကိုယောသေးစွာဥထိရွယ်ပန်းစင်ပြီးလိုက်နာပြုခြင်းပို့မလိုဘူးလားတို့ရတယ်ခုလိုတရားဘာဝနာအထောက်နေတဲ့အပိုင်းလေးတွေမှာကြည့်ပေါ့နော်မိမိဘက်ကလက်ကလေးစိစားယုံမဲ့အခန့်နဲ့ပြုပြင်ဖန်တီးပေးကြတယ်ဆိုရင်ကျေးဇူးတော်အလွန်တင်ဖို့မကောင်းဘူးလားဆုံးပါတယ်ရှုပ်ချတယ်ဆိုတဲ့စိတ်ထားတာမထားတဲ့နော်ယထာသာနောက်ဥပမာတစ်မျိုးဒါကဥပမာ6နော်နံပါတ်6အရာယောရှာဆက်တော်ဘွယ်အနေနဲ့နှလုံးသွင်းပုံပဲနောက်ဥပမာတစ်ခုယထာသာတိနာတုံရှမ်းဘကောမေရှမ်းဘကောတဝဗုဒ္ဓမမဗုဒ္ဓတိအညမေညာအတိမေညိတုသမေကသံဗုဒ္ဓမတဟုတဝခတိတုယထာသာဥပမာတစ်မျိုးသောခဒီထိုဇဏိမောင်းနာနှုတ်ဦးသားတို့သည်တုံရှမ်းတိဘကောအဖို့တိမေရှမ်းငါဤဘကောအဖို့တိတဝဗုဒ္ဓတိရဲ့သားတိမမဗုဒ္ဓငါ့ရဲ့သားတိဣတိဤတို့လျင်ဣညာမညာအချင်းချင်းတယောက်တည်းတယောက်ကိုနအတိမြင်ញိန်သူမထင်းမဲ့မင်းမပြုတ်ကြလေကုန်ဒါကငါ့အတွက်ဒါကနှင့်အတွက်ဒါကငါသားဒါကနှင့်သားဆိုပြီးဒီလိုတူးနဲ့တူးမထင်းမဲ့မင်းပြုတ်လို့လို့တဲ့စိတ်ထားဒီအသားကိုစားနေတဲ့အချိန်ကမှရှိသလားမရှိကြဘူးသမေကညညွတ်သောစိတ်ထားရှိကြကုန်သည်ဖြစ်ပေသမောဒမနာအတုတဘဝမြောက်ရှင်ပြသောစိတ်ထားရှိကြကုန်သည်ဟုတ်တော်ဖြစ်ကြကုန်၍ခါတိန်သူခေဆာကြလေကုန်၏ညီညီညွတ်ညွတ်နဲ့ဝမ်ပန်တတဖြင့်ဝမ်းမြောက်တဲ့စိတ်ထားဖြင့်ခင်းစားတယ်ဝမ်းမြောက်တဲ့စိတ်ထားဆိုတာကဒီလိုတူပေါ်တူကျင့်တဲ့စိတ်ထားလို့ပြောတာပါဒီအသားကိုစားရလို့ဝမ်းသာနေတဲ့စိတ်ထားဒီလိုပြောလို့ရင်တော့မဟုတ်ဘူးနော်နှုတ်အတူတူစားတော့တဲ့အချိန်ခါလေးမှာတူနဲ့တူကြည့်လို့ကြည်ပြူတဲ့စိတ်ကြဖြင့်သာစားကြတယ်အခုလိုအများဆွေးပေါင်းပြီးနေထိုင်တဲ့အချိန်ခါမှာအစာရကိုစားတော့တဲ့အချိန်ခါမှာတူပေါ်တူမကျင့်တဲ့စိတ်ကြနေဖြင့်စားနေကြမယ်ဆိုရင်အကုသိုလ်တရားတွေထပ်ပြီးမတိုးပါဘူးလားတို့ဘာလဲတို့ဘာတို့ဉာဏ်နဲ့နေတဲ့ကြီးပြူနေတဲ့စိတ်ဓာတ်ဖြစ်တာအစာရကိုစားလုံးရပါလို့ဒီလိုပြောခြင်းနော်ဒါကြောင့်ဧဝမေဝမိန္ဒာမတ္တလဘိတဝယထဧကိသောကောတုံမတိတနာတတ္တိနေကရဏဩမာရိတုပက္ခလန္တနာအာဟိန္တန္တနာဝိဇ္ဇဓမ္မတ္တဘိဩတတ္တဗန္နမဉ္ဇတိမယံဗန္နငနကတထာနိပဏိတာနိစိပရာတိနိလဘာမတိတိလဝန္တေသဗ္ဗမစရိအတိပဉ္ဇတိဧဝမေဝဤဥပမာအတုသလင်ပိဋကပဒံစွာကိုလဘိတဝရခဲ့သည့်ရှိသောယထာနာမဥပမာမိဒီကဤကိသောအချုပ်သောပုဂ္ဂိုလ်သည်ဥမာရိတုလေးကကုံတို့၌ပက္ခလန္တနံစွန့်ပြီးပြထားကြကုန်သောအစာဟာရတို့ကအဟိန္ဒနံလှည့်လည်ရှားဖွေလျက်ရှိကြကုန်သောတုံမာတိဒနံအရှင်ဖျားတို့ကဲ့သို့သောပုဂ္ဂိုလ်တို့ပုဂ္ဂိုလ်တို့အားနေကာရဏအကြောင်းမရှိပါဘဲလျက်သောအဘိမိသောတဇုံတယောက်သောပုဂ္ဂိုလ်သည်တတ္တိတတ္တိတတ္တိပိဋုလတ္တနိ။ဟောအရှင်ဖျားတို့အားဝိဇ္ဇာဓမ္မတာပြီးမွေးမိခြင်းအရင်းခတော်လည်းပဲတတ္တပပိဋုသည်ဤဟု၍နမဉ္ဇတိအောင်းမင်းမထင်မှုမရှိပါ။မယံဗန္နဖျားတပိတော်တို့ဒီကကတကတထာနေရောက်လျာရောက်လျာအယတ်၌ပဏိတာတိစိဝရတိနိမုံမြတ်တဲ့သောတငံကြောင်းစင်ပစ္စည်းလေးပါးတို့ကိုလဘာမရလွှဲတဲ့သဘောရှိကြပါကုန်၏။ဣတိဤသောလျင်သီလဝန္တေသီလရှိတဲ့အရှင်ကောင်းအရှင်မြတ်တို့ကိုသီလဝန္တေသီလရှိကြကုန်သောသဗ္ဗမဇာတိတရင်သုံးဖို့အရှင်ကောင်းအရှင်မြတ်တို့ကိုအတိမင်းတိမထေမင်းပြည့်လို့ဖြင့်နေတတ်ပေ၏တချို့တချို့ပုဂ္ဂိုလ်နော်ပုဂ္ဂိုလ်တိုင်းတော့မဆိုလိုပါဘူးစွမ်းလေးရပြီတန်ငန်းလေးရပြီကြောင်းလေးရပြီဆေးလေးရပြီဆိုကြပါစို့နော်
အဲ့လိုပစ္စည်းလေးပါရရှိလိုက်တဲ့အချိန်ခါမှာအရှင်ဘုရားတို့ကသူတို့ဘာတွေစွန့်ပြစ်တဲ့လေကကုံတွေမှာရှိနေတဲ့အစာအာဟာရတွေကိုလှည့်လည်ပြီးရှားဖွေစားတော့နေတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုဘယ်လိုပုဂ္ဂိုလ်ကအကြောင်းမရှိဘဲလှူမှလဲအရှင်ဘုရားတို့လိုပုဂ္ဂိုလ်မျိုးတွေကိုမွေးနေတဲ့မိခင်အရင်ကတော့လဲလှူမယ်ဆိုတဲ့စိတ်ထားရှိခြင်းမှရှိတယ်လူဟာကောင်းမှတော့သိခြင်းမှသိမယ်တပည့်တော်တို့ကတော့ဘယ်နေရာသွားသွားရောက်လျာနေရာမှာမုံပြတဲ့သွားနေတန်ခါနေကြောင်းနေစီတွေပြည်စီတွေရလွယ်တဲ့သဘောရှိကြပါရဲ့စက်တွေဖြင့်ကျွာလုံးလေးတွေထုတ်ပြီးတော့တရင်သုံးဖို့ပုဂ္ဂိုလ်တို့အပေါ်၌သီလရှိတဲ့အရှင်ကောင်းအရှင်မြတ်တွေအပေါ်၌မထေမဲ့မြင်ပြုလို့လိုတဲ့စိတ်ထားတချို့ရှိကြတယ်ပြည်စီလေးပါရှားပါတိုင်းလည်းမတူတော်လို့ပြောလို့ရမလားမရပါဘူးအရှင်လောတကဒိဋ္ဌမထေတို့ကြည့်ပါအရှင်သရီးပုဒ္ဒရာတပည့်ရင်းမဲ့ယဟန္တာမထေရလည်းဖြစ်ပါတယ်အတိတ်ကပြည့်စုံခဲ့တယ်မကောင်းမှုအကုသိုလ်ကံလေးကအကျိုးပေးဖို့ရအခါခွေသိနေတဲ့အတွက်ဆွမ်းရချာသလားမရချာဘူးဒီလိုပုဂ္ဂိုလ်တွေဟာသီလမရှိတဲ့ပုဂ္ဂိုလ်လို့ပြောလို့ဖြစ်မလားမဖြစ်ဘူးတကယ်သီလရှိနေတဲ့သူတော်ကောင်းတရင်သုံးဖို့တူဖြစ်ပါတယ်ယဟန္တာမထေရပဲဒါပေမဲ့သူကဆွမ်းမရချာဘူးဒီလိုမရတဲ့ပုဂ္ဂိုလ်တွေကိုသွားပြီးတော့မိမိတို့ကမထေမဲ့မြင်မထေလေးစားလုပ်တင်သလားမလုပ်တင်ပါဘူးတဲ့နော်ဒီလိုမထေမဲ့မြင်မထေလေးစားလှုပ်တာကိုယူရပြီးတော့ဘုရားရှင်ကတုတ်တန်တစ်ခုမှဘယ်လိုဟောထားလဲ။သောဒေနလဘတက္ကရသီလောကိနအဘိဗုဒ္ဓပရိယဒေနစေတော။အင်းကြီးပင်လေဘေခွာတိပညတိတန်ဟိတတဘေခေမောဂပရိတတဟောတိ။ဒီကရတအာဟိတယဒုက္ခယ။သောထိုယဟန်တိဒေနလဘတက္ကရသီလောကိနထိုလပုသောတက္ကရအကျော်ဆုံးကြောင့်ဒေနလာဘတက္ကရာသီလောကိနထိုလတ်မူသောတက္ကရာအကျော်အစောဖြင့်အဘိဗုဒ္ဓောသံဖို့ဖြင့်ဒီခေလှမ်းဖို့ဖြင့်စီခံရသောပရိယာဒိနာစိတ်တော်သိဉ္ဇုံယုံငင်းဖြင့်အတိသောစိတ်တရှိသောစိတ်တရှိသည်ဟုတ်တော်ဝါဖြစ်၏သောထိုယံတော်သည်ဒေနလာဘတက္ကရာသီလောကိနထိုလတ်မူသောတက္ကရာအကျော်အစောဖြင့်အဘိဗုဒ္ဓောသံဖို့ဖြင့်စီခံရသောစိတ်တရှိသည်ပရိယာဒိနာစိတ်တော်သိဉ္ဇုံယုံငင်း၍ထအပ်သောစိတ်တရှိသည်ဟုတ်တော်ဖြစ်၏ဤငင်မိမိမှာအခြားတစ်ပါးကုန်းသောဘေဒရေဘိက္ခုသီလကိုချင်းမြတ်လို့တဲ့ယဟန်တော်တို့ကိုအတိမင်းငယ်တိမထေမဲ့မြင်ပြုလို့ရနေတတ်ပေ၏။ဒံတတထိုယံတို့ဤတန်ထိုမထေမဲ့မြင်ပြုလို့ချင်းဒီကဘိက္ခွေခြေတယံတို့ဒါတထိုယံဤတန်ထိုကဲ့သို့မထေမဲ့တတမောကပရိသတထိုမဲ့ဖို့မနိဗ္ဗာန်မှာအရှင်ဤဖြစ်သောယောက်ျား၏။ဒံထိုကဲ့သို့မထေမဲ့မြင်ပြုလို့ရနေခြင်းဒီကနိဂရတံနိငင်တန္တရာရှင်မြင့်စွာသောအချိန်ခါကာလဘတ်တို့ဒီကရဏနိညင်တန္တရာရှင်မြင့်စွာသောအချိန်ကာလတို့ပါလောအဟိဒါယအကျိုးစီးပွားမဲ့ရာလုံးဟာဒုက္ခယဆင်းရဲယအလုံးဟာဟောဒီဖြစ်ပါပေ၏ဒီလိုဘုရားဟောတာနော်ဒီလရှိနေတဲ့အချိန်ကောင်းအရှင်မြတ်တွေကမိမိတို့ကမထေမဲ့မြင်ပြုတယ်ဘယ်ခါမှလဲမိမိကလက်တွေသိရပြီအပူဇော်သိခံရပြီနာမည်ကလည်းသိကြည့်နေပြီအဲ့ဒီအချိန်ကမှလက်အပူဇော်ခံရခြင်းနာမည်ကြည့်ခြင်းဆိုတဲ့ဒီသဘောတရားတွေကလွှမ်းမှုဖြစ်စီထတဲ့စိတ်ဓာတ်မိမိမှာကိန်းဝနေပြီဒီတရားတွေကတင်းကျုံယုံငင်ထတဲ့စိတ်ဓာတ်ရှိနေတဲ့မိမိမှာအချမ်းတစ်ပါးဖြစ်တဲ့သီလကိုချင်းမြတ်လို့တဲ့အရှင်ကောင်းအရှင်မြတ်တွေကိုမိမိကသီလလာဘကိုအခြေခံပြီးတော့အပုဇောတက္ကရတွေကိုအခြေခံပြီးနာမည်ကြည့်မှုကိုအခြေခံပြီးတော့မထီလေးစားလုပ်တယ်နော်မထီမဲ့မြင်ပြုလုပ်နေတယ်ဒီလိုမထီမဲ့မြင်ပြုလုပ်နေတဲ့ပုဂ္ဂိုလ်ကိုဘုရားရှင်ကမောဂပုရိသမေဖို့နိဗ္ဗာန်မှာအချင်းကြီးဖြစ်နေတဲ့ယောက်ျားလေဒီလိုခေါ်အသုံးဆွဲထားပါတယ်။ညီမောကပရိသတ်အသုံးထုံးကတော့နှစ်မျိုးရှိပါတယ်။ဒီဘောမှာမေဖို့နိဗ္ဗာန်ကိုဘယ်တော့မှမရတတ်တဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်လေထိုပုဂ္ဂိုလ်မျိုးကိုမြတ်စွာဘုရားကမောကပရိသတ်လို့ခေါ်တယ်။ဒီဘောမှာမေဖို့နိဗ္ဗာန်ရလက်တာဖြစ်ပေမဲ့လို့ဘုရားရှင်မောကပရိသတ်လို့ခေါ်တဲ့အချိန်ခါမှာရပြီးမဟုတ်သိရင်လေထိုပုဂ္ဂိုလ်တွေကိုယံခံမြတ်စွာဘုရားမောကပရိသတ်လို့ခေါ်ပါတယ်။ဒီနေရာမှာလည်းဒီတိုင်းပဲမေဖို့နိဗ္ဗာန်မှာအချင်းချင်းဖြစ်နေတဲ့ဉာဏ်အားမိမိရဲ့တရင်သုံးပေါ်ဖြစ်နေတဲ့သီလကိုချင့်မြတ်နှုတ်နေတဲ့အရှင်ကောင်းအရှင်မြတ်ဒီအပေါ်နဲ့မိမိကလက်တည်သိရတာကိုဂုံယူပြီးတော့အမှုသောခံရတာကိုဂုံယူပြီးတော့နာမည်ကြီးနေတာကိုဂုံယူပြီးတော့မထီလေးစားလုပ်တယ်လောကမှာတံမျိုးတွေမရှိကြဘူးလားရှိကြတယ်သိတ္တိထားဖို့ကောင်းပါတယ်နော်မိမိကအတိတ်ကဆင်းမှုထားတဲ့ဗာရမီဘုံကံလေးကအာကောင်နေတဲ့အဲ့တက်လက်လက်ပါရင်းပေါ်များတဲ့အမှုသောခံရတဲ့ဂုံတရင်းတွေကြီးမိမိလိုလက်မရတဲ့ပုဂ္ဂိုလ်အယုံသေးအလေးမြမခံရတဲ့ပုဂ္ဂိုလ်နာမည်မကြီးတဲ့ပုဂ္ဂိုလ်တွေကိုအထင်သေးဖို့တော့မလိုဘူးဘာဖြစ်လို့လဲဒီလိုလက်လက်ပါနေပါနေတဲ့ပုဂ္ဂိုလ်အမှုသောမခံရတဲ့ပုဂ္ဂိုလ်နာမည်မကြီးတဲ့ပုဂ္ဂိုလ်တွေထဲမှာလဲသီလရှိနေတဲ့အရှင်ကောင်းအရှင်မြတ်တွေမရှိကြဘူးလားရှိကြပါတယ်ထားကြ
ဒီလိုဒီလက်ရှိနေတဲ့အရှင်ကောင်းအရှင်မြတ်တွေကိုသွားပြီးမိမိကမထီလေးစားပြုလုပ်ခြင်းဒီမထီမဲ့မြင်ပြုလုပ်ခြင်းဒီမိမိအတွက်နေ့ညင်သန္တရာရှင်မြတ်စွာသောအချိန်ကာလတို့ပတ်လုံးအကျိုးစီးပွားမဲ့ဖို့ရန်ဆင်းရဲဒုက္ခရောက်ဖို့ရန်အတွက်အကြောင်းဖြစ်တယ်ဆိုပြီးတော့မြတ်စွာဘုရားဆွဆုံးမှထားတယ်နော်ဒါကြောင့်ဧဝံကိစီအနတ္တိမိညိတဝတ္တပိဟိတပြမစာရိဟိတတေသမေကိဏနမောဓမ္မာနိနဟုတ်တဝပရိဘုံတိတဗံဧဝံဤသို့နှင့်ကိစီဒီဆုံးတယောက်သောပုဂ္ဂိုလ်ကိုအပေါ်ကိုအပေါ်၌မှအနတ္တိမိညိတဝမထေမဲမြင်မပြုမှု၍တပိဟိတပြမစာရိဟိခန္တိသောတရင်သုံးပါးတို့နှင့်တတေအတူတကားသမေကိဏညညွတ်သောစိတ်ဓာတ်ဖြင့်သမောဓမ္မာနိနဝမ်းမြောက်ကြည်ပြုသောစိတ်ဓာတ်ရှိသည့်ဟုတ်တဝဖြစ်၍ပရိဘုံဇိတပံဖုံးမင်းသုံးဆောင်သည်မေ၏သူတို့ဘာအပေါ်နဲ့မထီလေးစားလှုပ်ခြင်းနဲ့ဒီစိတ်ချက်မရှိပဲမိမိရဲ့တရင်သုံးဘောပေါ်ကိုအားလုံးနဲ့အတူတကွညီညီညွတ်ညွတ်ကြီးကြီးပြူပြူဝမ်းမြောက်ဝမ်းသာဖြင့်ဖုံးမင်းသုံးဆောင်သည်နဲ့နော်ဒါကဗုဒ္ဓမန္တုပမတုတ်တံမလာရှိနေတဲ့အစာရနဲ့ပတ်သက်ပြီးအစာရကိုမိဝဲသုံးဆောင်တဲ့နေရာမှာထားရှိတဲ့စိတ်ထားသို့မဟုတ်နှလုံးသွင်းရမယ့်စိတ်ထားလေးတွေမြတ်စွာဘုရားဟောထားတယ်အလုံးဘယ်နှခုရှိသွားလဲဆိုတော့10ခုပါမှတ်မိကြတာမမှတ်မိပါဘူးယတဘယ်ဈေးရှိတယ်ဝတ္တဘယ်ဈေးရှိတယ်ဆိုလို့ရှိရင်လော်လော်လေးနဲ့မှတ်မိမယ်ထင်တယ်နော်ကဲမမှတ်မိရင်လည်းတစ်ခေါက်တော့ချက်ပြောပြမယ်နော်နံပါတ်1ကဘာလဲနော်နံပါတ်1ကဇနီးမောင်နှံ2ဦးတို့ကမိမိစားနေတဲ့အသားသားရဲ့အသားကိုစားလိုက်တဲ့အချိန်ခါမှာတွေ့တယ်မေမောနေတဲ့စိတ်ထားမရှိဘဲနဲ့စားကြတယ်အလေအလတ်လို့ခေါ်ဆိုအပ်တယ်နော်အလေလတ်မှာတည်နေတဲ့စိတ်ထားအလေလတ်မှာတည်တဲ့စိတ်ထားဆိုတာကကန္တာရခိကေကိုကျော်လွန်လွန်မြောက်ချင်းနေတဲ့စိတ်ထားနဲ့အစာအာဟာရအပေါ်၌လိုလတ်တတ်မဲ့ခြင်းကင်းပြီးတော့သုံးဆောင်ခြင်းဖြင့်သုံးဆောင်ကြတယ်အဲ့ဒီတိုင်းမှာယဟန်ဆိုတာကမိမိရရှိလာတဲ့အစာအာဟာရအပေါ်၌လိုလတ်တတ်မဲ့ခြင်းစန္ဒရာကတရားကင်းကင်းရှင်းရှင်းဖြင့်သုံးဆောင်ရတယ်ဒါကနံပါတ်၁နံပါတ်၂ကတော့ဤဇနီးမောင်နှံတို့တို့ကမိမိတို့ရဲ့သားလေးရဲ့အသားကိုစားလိုက်တဲ့အချိန်ခါမှာအယိုတွေအကြော်တွေအရေးတွေဖယ်ရှားပြီးကောင်းတို့ရရအသားတွေကိုရွေးချယ်ပြီးမစားကြသလိုမိမိတို့လက်ကိုဆက်ရောက်လာတဲ့အသားကိုသာလျှင်ဆက်ရောက်သည့်ပုံစံအတိုင်းသာလျှင်စားကြသလိုပဲအလတ်တို့ပဲယဟန်ဆိုရကကျန်းတဲ့အစာရကိုပဲဖြစ်စေမွန်မြတ်တဲ့အစာရကိုပဲဖြစ်စေရရှိလာတဲ့အချိန်ခါမှာဘယ်လိုအစစာကိုပဲဖြစ်စေရောမှွင့်ပြီးတော့မိမိဘက်ကနေစပြီးတော့အစဉ်အတိုင်းစားရငုံနေကြက်တယ်လို့ခိုးရက်ဒီရက်နဲ့မစားရဘူးကောင်းတို့ရရလေးတွေကိုရွေးချယ်ပြီးတော့မစားရဘူးအစဉ်အတိုင်းမိမိဘက်ကနေစပြီးတော့စားရတယ်ရှင်းသိခဲ့တော့နော်အစဉ်အတိုင်းစပြီးစားရတယ်ဒါကနံပါတ်1နံပါတ်3ကတော့ဗာလဲအစာရကိုစားလိုက်တဲ့အချိန်ကမှဒီသနီးမောင်နှံနှုတ်တော်ကလေပင်ရောက်ပြီးတိုင်အောင်အားရှိပါရှိတဝါကြီးစားကြသလားမစားကြဘူးအနည်းငယ်အနည်းငယ်တနေ့တနေ့မျက်တားရုံလောက်သာစားကြတယ်အေးဒီပုံစံတည်းမယ်ယဟန်ဆိုတာခုနကအဟာရဟာရဟာကပုံနာအစားရှိတဲ့ပုံနာကြီးတွေလိုရလိုက်တဲ့အချိန်ကမှအလိုရှိသလိုဝမ်းပိုက်ပြည့်အောင်စားကြရမလားမစားရဘူးလေးလုံးငါးလုံးစားလောက်ချမ်းပြီးတော့ကျင်းကြံနေတဲ့အရက်အစာအိမ်ဒေတာလေးမှရေကိုတောက်ပြီးတော့နော်အစာအရကိုမိမိရဲ့အတိုင်းအတာနဲ့နှိုင်းချိန်ပြီးတော့စားသုံးရမယ်ဒါကနံပါတ်3နံပါတ်4ကြတော့ဗာလဲဇနီးမောင်နှံတို့ကအချင်းချင်းဝန်တိုခြင်းမစ္စရိယအညီကျေးတွေကျင်းပြီးတော့ဒီအစာအရကိုစားကြသလိုစင်ကြယ်သောစိတ်ဓာတ်ဖြင့်ဒါလည်းအစာအရကိုစားကြသလိုအလားတူပဲယဟန်ဆိုတဲ့ဆွမ်းရခဲ့မယ်ဆိုရင်ဝန်တိုခြင်းမစ္စရိယအညီကျေးကျင်းပြီးတော့လူကံပုဂ္ဂိုလ်သီလရှိတဲ့တရားကောင်းတွေသာတွေ့ခဲ့မယ်ဆိုရင်အကုန်အလှခံလောကအကုန်လှူပါထဲဝဲအလှခံလောကထဲဝဲလှူပါကျင်းပြန်နေတဲ့အစာကောသာစားခြင်းဆိုတဲ့သာရဏိယဘုဂ်ကိုဖြစ်ကျင့်ပြီးတော့အစာကိုစားတယ်လေဒါကတစ်ချက်နံပါတ်၄နောက်နံပါတ်၅ဆိုတာကဒီဇနီးမောင်နှံတို့သားတို့ဟာဒီအစာဟာရကိုမိမိတို့အမတချင်းမြတ်နို့နေတဲ့သားလေးရဲ့အသားကိုစားလိုက်တဲ့အချိန်ခါမှာဒါကတမင်သားပဲဒါကတောင်းသားပဲစတဲ့ဖြင့်ဒီလိုစိတ်ထားမရှိဘဲနဲ့စားကြတယ်။ဘယ်လိုစိတ်ထားသာရှိပြီးစားနေတယ်လဲ။တို့အမတန်ချင်းမြတ်လို့နေတဲ့သားလေးရဲ့အသားပဲလို့ဒီလိုအတိတ်နဲ့စားနေကြတယ်။အလတ်တူပဲယဟန်ဆိုတာကဟာရကိုစားသုံးလိုက်တဲ့အချိန်ခါမှာဒါကကျက်သားပဲဒါကဝက်သားပဲဒါကငါးပဲစတဲ့ဖြင့်ဒီလိုစိတ်ထားနဲ့စားရမလား။မစားရဘူး။တို့အမတန်ချင်းမြတ်လို့နေတဲ့သားလေးရဲ့အသားပဲလို့ဒီလိုစိတ်ထားနဲ့စားရ
တို့အမတန်ချင်းမြတ်တို့နေတဲ့အမေရဲ့အသားတို့အမတန်ချင်းမြတ်တို့နေတဲ့အဖေရဲ့အသားတို့အမတန်ချင်းမြတ်တို့နေတဲ့အကိုရဲ့အသားတို့အမတန်ချင်းမြတ်တို့နေတဲ့အမရဲ့အသားတို့အမတန်ချင်းမြတ်တို့နေတဲ့သားလေးရဲ့အသားတို့အမတန်ချင်းမြတ်တို့နေတဲ့သမီးလေးရဲ့အသားပဲလို့ဒီလိုစိတ်ထားနဲ့စားပါနော်ဒါကတစ်ချက်နောက်တစ်ခုကတော့ဒီအဟာရနဲ့ပတ်သက်ပြီးတော့တို့ဝေမှုသံမောဟတရားမရှိပဲအာဟာရမှတည်ရှိနေတဲ့ယုတ်တရားဒီအာဟာရနဲ့ရှင်တွက်ပြီးဖြစ်ပေါ်နေတဲ့ယုတ်တရားဒီယုတ်တရားတွေကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နန္တရားအဲဒီယုတ်နန္တတွေသိအကြောင်းတရားရှာဖွေပြီးတော့အကြောင်းတရားနေနေကဒီယုတ်နန္တကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တင်ပြီးတော့ဝိပဿနာရှုပြီးသံမောဟတရားတွေကိုပယ်ရှားပြီးတော့စားပါအဲဒီစာနည်းကတော့ဒီညချက်ဟောပါမယ်နော်ဒါကနံပါတ်5ပဲနံပါတ်6စာနည်းကြတော့ဗါတယ်လေဒီဇနီးမောင်နှံတို့အားနောက်ထပ်တစ်ခါဒီလိုချင့်မြတ်နိုးဖယားကောင်းနေတဲ့သားလေးရဲ့အသားကိုတို့နောက်တစ်ချိန်လဲစားရပါစေဆိုတဲ့တောင်းတချက်ရှိသလားမရှိဘူးတောင်းတချက်မရှိဘဲနဲ့တောင်းတချက်ကိုကြော်လန်းလွန်မြောက်ပြီးစားကြသလိုယဟန်ဆိုတာကမွန်မြတ်တဲ့ဘောဇင်ရပြီဆိုရင်လဲနောက်ဖန်လဲဒီလိုဟာမျိုးဒီလိုဘောဇင်မျိုးရရင်သိကောင်းမှာပဲတပတ်ခါကြရင်လဲဒီလိုဘောဇင်မျိုးတွေမွန်မြတ်တဲ့ဘောဇင်နည်းရရင်သိကောင်းမယ်ဟိုးနောက်တစ်နေ့ကြရင်လဲဒီလိုမွန်မြတ်တဲ့ဘောဇင်နည်းရရင်သိကောင်းမှာပဲဆိုပြီးဒီလိုတောင်းတချက်နဲ့စားရမလားမဆရာဘူးနော်အေးကျန်းတဲ့နဲ့အစာရကိုရပြီဆိုလို့ရှိရင်လေဩမနေ့ကတော့မွန်မြတ်တဲ့ဘောဇင်ကြီးရလင်းရဲ့အဲဒီလိုမနေ့ရလို့မွန်မြတ်တဲ့ဘောဇင်မရဘဲနဲ့ဒီနေ့ကျတော့ကျန်းတဲ့နဲ့ညံ့တဲ့အစာရတွေကိုရလင်းခြင်းဆိုပြီးတော့စိတ်မချမ်းသာတဲ့စိတ်ကြခြင်းကိုဆရာမလားမဆရာဘူးတဲ့နော်အတိတ်ညခဲ့ပြီဒါတွေကိုလည်းလှမ်းပြီးဆွေးမနေနဲ့အနာဂတ်ကိုလည်းလှမ်းပြီးတော့မမျောနဲ့သိစုံပံရရတမျှဖြင့်ရောင်ရဲတင့်တယ်နဲ့စိတ်ကြတင်တာအစာရကိုစားပါရှင်နဲ့နေမယ်ဆိုလို့ရှိရင်ဘယ်အရာမဆိုအလုံးဟာမိမိအတွက်အလုံးစမ်းတတ်ပြီပါနေပါတယ်နော်ကိုထင်းရင်ဂရင်ရွှေနဲ့ဆိုတဲ့ပုံစံလိုပေါ့နော်ရရတမျှလေးနဲ့ရှင်နဲ့နေပြီဆိုလို့ရှိရင်တော့မိမိအတွက်အကောင်းဆုံးသောအခွင့်အရေးကြီးဖြစ်မနေဘူးလားဖြစ်နေပြီနော်ဒီဘွားလေးတည်တည်လေးပဲဒါပေမဲ့တရင်နဲ့ဖောက်အုပ်ထားလိုက်ရင်မြေတပင်လုံးဟာတရင်နဲ့ဖောက်အုပ်ပြီးဖြစ်မတော်ဘူးလားဖြစ်သွားတယ်တကြောင့်တန်တော့ဒီခေါ်တဲ့ရောင်ရဲလွယ်တဲ့မင်္ဂလာတရားကိုလက်ခံထားနေတဲ့ပုဂ္ဂိုလ်ဒီအဖို့ရရသမျှနဲ့သာမျှတမယ်ဆိုတဲ့စိတ်တတရှိပါတလောကလုံးမှာမကျေနပ်ချက်ဆိုတာသူတဏ္ဍာမှာဖြစ်နိုင်အောင်မလားမဖြစ်တော့ဘူးနော်ကဲနံပါတ်6နောက်နံပါတ်9ကဘာလဲအေးဒီဇနီးမောင်နှံနှုတော်ကဒီအစာအရကိုစားလိုက်တဲ့အချိန်ခါမှာကန္တရခိကဲသွားလာနေတဲ့အချိန်ကမှတို့ကတလောက်ပဲစားမယ်။ကျွင်းကြံနေတဲ့အစာအာဟာရလေးကိုတို့သိမ့်ထားပြီးတော့ကန္တာရခိကကိုကျော်လွန်လွန်မြောက်သွားတဲ့အချိန်ခါကျတော့တို့စားတော့ချင်းတို့နဲ့ရော့ဆက်ပြီးတော့စားမယ်ဆိုပြီးဒီလိုသုံးပြီးသိမ့်စီတဲ့စိတ်ထားရှိသလား။မရှိဘူး။ကန္တာရခိကကိုကျော်လွန်လွန်မြောက်သွားတဲ့ဒီပိုင်းနဲ့တခြားပုဂ္ဂိုလ်တွေမမြင်ခင်ဒီအစာအာဟာရတွေကိုမြင်တွေ့ပြီးမြုပ်ပြစ်တယ်။သုံးမဟုတ်မီးရှို့ပြစ်တယ်။ယဟန်ဆိုတာလည်းဒီတိုင်းပဲ။ရရသမျှသင်ခဲ့ပဲဘောဇင်နေကိုသုံးမိသိသိမှုမရှိပဲသုံးမိသိသိခြင်းကိုမပြုဘဲနဲ့စားပါနောက်အနာကအဲ့အတွက်မြင့်လှမ်းပြီးမျောလင့်တောင့်တနေတဲ့စိတ်ဓာတ်နဲ့စားရမလားမစားပါနဲ့နော်အကယ်၍များအာဟာရတွေကများများရခဲ့မယ်ဆိုလို့ရှိရင်ရရှိလာတဲ့အာဟာရတွေကိုမိမိတို့ရဲ့တရင်သုံးမော်ဒီကိုမျှတလှူဒန်ပြီးတော့မှသာလင်မိမိအဲ့အတွက်မျှတရုံလောက်သာလက်ခံပြီးဘိုးချန်နေတဲ့အာဟာရတွေကိုမိမိတရင်သုံးမော်တို့အားလူတန်းပြီတော့မှတာလေဇာတုံးပါဒါကနံပါတ်9နော်နံပါတ်7ကျတော့ဘာဖြစ်လဲအေးတဖက်သားပုဂ္ဂိုလ်နော်ငါတို့မှာတပန်အခြားခြားသောပုဂ္ဂိုလ်တွေကဒီလိုချင့်မြတ်လို့ဘယ်ရန်ကောင်းနေတဲ့သားရဲ့အသက်ကိုမစားရဘူးဆိုပြီးတော့ထုံလွှတ်တက်ကြနေတဲ့မမနာတရားတွေဝင်ကြွားတဲ့စကားတွေပြောကြသေးလားမပြောဘူးနော်ထုံလွှတ်တက်ကြနေတဲ့စိတ်ထားဝင်ကြွားတဲ့စကားပြောကြခြင်းဆိုတဲ့စိတ်ထားတွေကြောလွန်လွန်မြောက်ပြီတဲ့အချိန်ကကျတော့မှဒီသားလေးရဲ့အသက်ကိုစားကြအေးဒီပုံစံအတိုင်းပဲယဟန်ဆိုတဲ့မုံမြတ်တဲ့ဘောဇင်းလေးကိုရရှိပြီဆိုလို့ရှိရင်ငါဟာမုံမြတ်တဲ့သောနံငါကြောင့်ဖြင့်ပစ္စည်းလေးပါးကိုရရှိတဲ့ပုဂ္ဂိုလ်ပဲဆိုပြီးမမနာတွေထောင်လွှားရမလားမထောင်လွှားရဘူးဝင်ကြွနေတဲ့စကားတွေကိုပြောကြရမလားမပြောကြရဘူးမမနာထောင်လွှားဖို့မရှိဘဲဝင်ကြွတဲ့စိတ်ထားမရှိဘဲနဲ့အစာရကိုစားပါမိမိသာသနာပေါ်ဝင်ရောက်လာတဲ့အခြေခံအကြောင်းရင်းလေးကိုမမေ့မြောက်ပါစေနဲ့ပါတယ်လေသန္တကံကြောင့်ဖြစ်ဆိုတဲ့ပစ္စည်းလေးပါးကိုအကြောင်းပြုပြီးငါသာသနာပေါ်ဝင်ရောက်ပြီးရှင်ယံပြုလာတာမဟုတ်ဘူးအရာတဖို့ဒီဟုသောအကြောင်းကြောင့်သာလျှင်ငါဒီသာသနာပေါ်တော့ဝင်ရောက်ပြီးရှင်ယံပြုလာတဲ့ဒီစိတ်ဓာတ်ဖြင့်ဆင်ခြင်ပြီးတော့မာမနာကင်းကင်းရှင်းရှင်းဖြင့်အစာရကိုစားပါတဲ့ဒါကနံပါတ်၈နော်နံပါတ်၉ကြတာခုနကပြောခဲ့တဲ့ဟာပဲနော်အစာရဟာတခါတလေကြဆမ်းမပါတဲ့အာဟာရဖြစ်ခြင်းဖြစ်မယ်တခါတလေအချင်းမပါတဲ့အာဟာရဖြစ်ခြင်းဖြစ်မယ်တခါတလေအမွေနံတာမပါတဲ့အာဟာရဖြစ်ခြင်းလည်းဖြစ်မယ်
ဘယ်လိုအဟာရပဲရပါစေဒီသတိမောင်းတဲ့နှုတ်တို့ဟာမိမိတို့ရဲ့သားလေးရဲ့အတ္တမှဆားလဲမပါဘူးအချင်းလဲမပါဘူးအမွေးနံတာတွေလည်းဘာမှမပါဘူးမပါရကောင်းလားဆိုပြီးတော့ဒီအဟာရအပေါ်၌ရှုံ့ချတဲ့စိတ်ဓာတ်လည်းရှိသလားမရှိကြဘူးရှုံ့ချတဲ့စိတ်ဓာတ်ကိုကျော်လွန်လွန်မြောက်ပြီးတော့ကျော်လွန်လွန်မြောက်တဲ့စိတ်ဓာတ်ဖြင့်သားလေးဒီအစာရကိုစားသုံးကြတယ်အလားတူပဲယဟန်ဆိုတာကမည်သည့်အဟာရကိုမဆိုရရှိခဲ့ပဲဆိုလို့ရှိရင်ထိုရရှိတဲ့အဟာရဟာကောင်းဒီပဲဖြစ်စေမကောင်းဒီပဲဖြစ်စေဒီအဟာရနဲ့ပတ်သက်ပြီးရှုံ့ချတဲ့စိတ်ဓာတ်ရှိရမလားမရှိရဘူးအဟာရပေါ်မှာလည်းရှုံ့ချတဲ့စိတ်ဓာတ်မရှိရဘူးအလှရှင်အပေါ်၌လည်းရှုံ့ချတဲ့စိတ်ဓာတ်မရှိရဘူးအဟာရပေါ်၌လည်းရှုံ့ချတဲ့စိတ်ဓာတ်မရှိပဲအလှရှင်အပေါ်၌လည်းရှုံ့ချတဲ့စိတ်ဓာတ်မရှိပဲနဲ့ဖုံးကိသုံးဆောင်ပါတဲ့ဒါကနံပါတ်9နော်နံပါတ်10ကျတော့ဘာဖြစ်လဲဒီတူးနဲ့တူးဇနီးမောင်နှံနှုတ်တို့ကအမတန်ချင်းမြတ်လို့နေတဲ့သားလေးရဲ့အသားကိုစားတဲ့အချင်းခံမှာတဦးပေါ်တဦးမထင်မဲ့မြင်ပြုတ်လို့တဲ့စိတ်ဓာတ်ရှိသလားမရှိဘူးမထင်မဲ့မြင်ပြုတ်လို့မှုမရှိပဲမထင်မဲ့မြင်ပြုတ်လို့ချင်းဆိုတဲ့ဒီစိတ်ဓာတ်တွေကိုကျော်လာလွန်မြောက်ပြီးညီညီညွတ်ညွတ်ဝမ်းမြောက်ဝမ်းသာကြီးကြီးနုနုနဲ့စားကြတယ်တယောက်အပေါ်တယောက်ကြည်နုတဲ့စိတ်ဓာတ်ဖြင့်စားနေကြအလန်းတူပဲယဟန်ဆိုတာကအစာရကိုရရှိပြီဆိုလို့ရှိရင်မိမိကရရှိခြင်းဒီဟုသောအကြောင်းကြောင့်တစ်ဖက်သားပုဂ္ဂိုလ်ဤအပေါ်နဲ့မထင်မဲ့မြင်ပြုလို့ရမလားမပြုလို့ရမထင်မဲ့မြင်မပြုလို့ဖဲရိုးရိုးတည်တည်လေးလေးဆက်ဆက်ဖြင့်တရင်သုံးပါတော့နဲ့ဝမ်းမြောက်ဝမ်းသာအတုတကွစားသုံးရမယ်ပေါင်းလိုက်တော့ဘယ်နှခုလဲ10ခုနော်ဒါကဒီဗုဒ္ဓမန္တုပမသုတ်တမှာလာရှိနေတဲ့အာဟာရနဲ့ပတ်သက်ပြီးရောချာဆက်စုပ်ကိုနှလုံးသွင်းဖို့10ခုပဲကဲနည်းနည်းလေးတရားပြန်ဆက်ကြည့်ကြရအောင်မြတ်စွာဘုရားကဒီဗုဒ္ဓမန္တုပမသုတ်တံမှာဘယ်လိုဟောနေတယ်လဲနည်းနည်းလေးစကားပြန်ဆက်ရအောင်တံခိမင်းညထဘိကဝေအပိညုတေဒဝယဝအဟာရအဟာရယမဒယဝအဟာရအဟာရယမန္တနာယဝအဟာရအဟာရယဝိဘုဒနာယဝအဟာရအဟာရယတိဘိကဝေစေတယတောတန်ထွန်ကပြမြင်မဲ့ဖြစ်ကုန်ကောဒုံမေသင်္ချင်သတို့သည်သင်္ချင်သမီးတို့သည်ခိမင်းညထအဘေသို့အောင်းမေမထင်ယူဆကြလေကုန်သည်ဧတုသတိမောင်းနှံ့ဥသာတို့သည်မြို့လူပြောပါကစားရအလုခမှုလေအဟာရအဟာရကိုအဟာရအဟာရယုံမစားသုံးကြလေကုန်ရာမဒယဝမန်ရင်ချင်းကမှုလေအဟာရအဟာရကိုနအဟာရယုံမစားသုံးကြလေကုန်ရာမန္တနယဝတန်စားဆင်ချင်းကမှုလေအဟာရအဟာရကိုနအဟာရယုံမစားသုံးကြလေကုန်ရာဝိဘုဒနယဝအတယေပြည့်ဖြိုတင်းတင်းချင်းကမှုလေအဟာရအဟာရကိုနအဟာရယုံမစားကြရကုန်လေကုန်ရာဤဒီဤသောပုစီမိမြတ်တော်မူလေပြီစေတယံတို့ငါပြတ်မိမယ်ဒီဇနီးမောင်နှံနှုတ်တို့အစာရကိုစားတဲ့အချိန်ကမှမြို့ပြောဘဘုံရံကစားဖို့ရအဲ့အတွက်ဥတီကျက်နဲ့ကိုစားကြသလားမန်ရေးဖို့ရအဲ့အတွက်တို့ဘောတို့မမန္တရင်ထောင်လာဖို့ရအဲ့အတွက်ဥတီကျက်နဲ့ကိုဒီအစာရတွေကိုစားနေကြသလားဒန်းစားခြင်းဖို့ရအဲ့အတွက်ဒီအစာရကိုစားနေကြသလားမိမိအသားရည်ပြည့်ဖြုန်တင့်တယ်ရန်အဲ့အတွက်ဥတီကျက်နဲ့ကိုဒီအစာရကိုစားနေကြသလားဒီလိုဖျားရှင်ကမေးကြည့်တယ်နော်အရိကမယဟန်ဒီကနောရိတံဗန္ဒီမဟုတ်ပါဘူးမြတ်စွာဘုရားဆိုပြီးတော့ပြန်ပြီးလျှောက်ခါနော်နန္ဒုတေမိခဝေယဝတိဝကန္တရတနိထရဏနိထရဏယအဟာရအဟာရယောနိမိခဝေစေတယံတို့တေတောသတိမောင်းနာနှုတ်သာတို့သည်ယဝတိဝကန္တရတနိထရဏထာယကန္တရခိကေကိုကြောလောလုံမြောက်ရန်အလုခာတလည်းအဟာရအဟာရကိုအဟာရယောနာနှုတ်စားသုံးကြသည်မဟုတ်ပါလားစေတယံတို့ဒီသတိမောင်းနှံ့တို့ကမိမိတို့အလွန်ချစ်မြတ်နိုးနေတဲ့သားလေးရဲ့အသာကိုစားတဲ့အချိန်ခါမှာမိမိတို့သွားနေတဲ့အလွန်ကြော်လတ်လွန်မြောက်ဖို့ရခက်ခဲနေတဲ့ကန္တရခီးကဲကိုကြော်လတ်လွန်မြောက်ရဆိုတဲ့ဥတည်ချက်ဖြင့်သားလေးဒီအစာရဟကိုစားသုံးနေကြတယ်မဟုတ်ဘူးလားမိကြီးမေးလိုက်တဲ့အချိန်ခါမှာယန္တော်များကလည်းအေဝံပါတိမှန်ပါတယ်မြတ်စွာဘုရားဆိုပြီးတော့ပြန်လျှောက်ထားနော်အဲ့ဒီခါမှာပြန်ချင်းကဗာမေအမေရှိလေဧဝမေဝခဟံဘိကဝေကပလီကာရောဟာရောတတ္တဗောဓိဝတ္တမိဘိက္ခေစေတယံတို့ဧဝမေဝခောဤဥပမာအတုသလင်ကပလီကာရောဟာရောကပလီကာရဟာရကိုတတ္တဗောရှုတိဤတတ္တဗောဓိရှုတိဤဟူ၍ဟံငါဖျာဒေဝတ္တမိဟောတော်မူ၏စေတယံတို့ဒီဥပမာအတိုင်းနဲ့ကပလီကာရဟာရကိုသင်္ချေတတို့ရှုတိနယ်လို့ငါဖျာဟောပါရယ်ဒီဥပမာဆိုတာဘယ်နှချက်လဲ10ချက်နော်အဲ့ဒီဥပမာစေချက်နဲ့အတူဒီအဟာရကိုရှုပြီးတော့စားသုံးကြပါလို့ဒီလိုငါဖျားဟောပါတယ်နော်အဲ့ဒီလိုရှုနိုင်မယ်ဆိုရင်ဘာဖြစ်မလဲကပလီကာရင်ဘိခဝေအဟာရပရိညာတိပိစကမ္မကုဏီကောရာကောပရိညာတောဟောတိဘိခဝေစေတယံတို့ကပလီကာရင်အဟာရကပလီကာရအဟာရကောပရိညာတိပ
ปริญญาญาณ3မျိုးတို့ဖြင့်ပိုင်ပင်ခြားခြားထွက်တဲ့၍တိမြင်ခဲ့သည့်ရှိသောပင်စကာမဂုဏီကာရကအယုံကဘာကာမကုန်တရားတို့ကိုမိွေဖြစ်ပေါ်လာသောကပင်စကာမဂုဏီကာရကတရားသည်ပရိရာဂတရားကိုပရိညာတော်ပိုင်ပင်ခြားခြားထွက်တဲ့၍တိပြီဖြစ်သည့်ဟောတိဖြစ်ပေ၏ရှင်းသာရန်တို့ကပလီကာရဟာရကိုပရိညာပညာ3မျိုးဖြင့်ပိုင်ပင်ခြားခြားသာသင်္ခေတတို့ထွက်ရသည့်အောင်ကျိုးစားအထုပါ ကပလီကာရဟာရကိုပရိညာပညာ3မျိုးဖြင့်ပိုင်ပင်ခြားခြားထွက်တွင်တိကဲ့မယ်ဆိုရင်အာယုံငါးပါးကာမဂုဏ်တရားတွေအပေါ်၌တွင်တံမေမောနေတဲ့ပင်စကာမဂုဏီကာရကကိုသင်ချင်သောတို့တထွေလဲပိုင်ပင်ခြားခြားထွက်တွင်တိပြီဖြစ်ပါလိမ့်မယ်နော်သိလိုက်ရင်ဘာဖြစ်မလဲပင်စကာမဂုဏီကေရာကေပရိညာတိနတိတန်တယောဇနာယိနတယောဇနိနတယောတောရိယသာဝကောပုဏ္ဏဣမံလောကအာဂိစေယ ပင်စကာမဂုဏီကေရာကေအာယုံငါးပါးကာမဂုဏ်တရားတို့အပေါ်၌တွေ့တံမေမောလျက်ဖြစ်ပေါ်လာသောပင်စကာမဂုဏီကရာဂတရားကိုပရိညာတိပရိညာဉဏ်သုံးမျိုးတို့ဖြင့်ပိုင်ပင်ခြားခြားထွက်တွင်၍တိကဲ့သည်ရှိသောအရေးနာတန်ယောဇနိနာယင်တန်ယောဇဉ်တရားနှင့်တန်ယောတော်ရှင်တွဲလျက်ရှိသောအရိယသာဝကရိယသာဝကသည်ပုဏ္ဏနောက်ထပ်တဖန်ဤမှလောကဤကာမလောကသို့အာဂိစေယပြန်လာလျာ၏ တန်ယောဇနထိုကဲ့သို့ကာမဘုံသို့လာရောက်ကြောင်းဖြစ်တဲ့တန်ယောဇဉ်တရားမျိုးသည်နတ်ရှိမရှိနိုင်သည်သာလျှင်ဒီပင်စကာမဂုဏီကရာဂအာယုံငါးပါးကာမဂုဏ်တရားတွေကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့အာယုံငါးပါးကာမဂုဏ်တရားအပေါ်၌တွေ့တံမေမောနေတဲ့ဒီရာဂတရားကိုသင်ချင်သောတို့တထွေပရိညာဉဏ်3မျိုးဖြင့်ပိုင်ပင်ခြားခြားသိခဲ့မယ်ဆိုရင် နောက်တဲ့တပံကာမဘုံကိုနောက်တဲ့တပံဘယ်တော့မှပြန်မလာရတော့ဘူးလို့ဒီလိုဟောနော်နည်းနည်းစဉ်းစားကြည့်ပေါ့ကာမဘုံဆိုတာကဘယ်လိုဘုံဖြစ်တယ်ဆိုတာကိုနေနေတဲ့ဌာနဖြည့်ချင်းကြောင့်မသိနိုင်ဘူးလားကျွန်တော်လေးတော့သိနိုင်ပါတယ်နော်အမိဝန်တွေပြန်ပြီးပြိတ္တန်တွေဒီနေရာမှာစဉ်းစားကြည့်သမ်းပါအမတန်ကြီးမြောင်ကြက်တဲ့နေရာလေးတစ်ခုပါနော်အဲ့ဒီမှာလမ်းလျှောက်ဖို့ဈေးညံနေပါတယ်များရှိလားမရှ
ရွှေစံစက်စုပ်ခွေကောင်းတယ်အနတ္တတိနဲ့ပြည့်နေတဲ့နေရာအဲ့ဒီနေရာမှာပြန်ပြီးတော့ကိုလဆဲလပြန်ပြီးနေရာအောင်မယ်ဆိုရင်ဒီလိုဒုက္ခမျိုးကအမတန်မကြည့်ဘူးလားကြည့်ပါလေဘာဖြစ်လို့ဒီလိုဒုက္ခတွေခံနေရတယ်လို့ပြန်ဆက်စဉ်ကြည့်လိုက်တဲ့အခါအစင်သားအနံ့ရတာအတွေ့အထိခေါ်တဲ့အာယုံငါဘကာမဂုဏ်တရားတွေအပေါ်၌တွေ့တံမင်မောနေတဲ့ရာဂတရားကိုအခြေခံနေတယ်ဒီအာယုံငါဘကာမဂုဏ်တရားအပေါ်၌တွေ့တံမင်မောနေတဲ့ဒီရာဂတရားထင်ရှားရှိနေရင်ထိုရကထင်ရှားရှိနေတဲ့ပုဂ္ဂိုလ်ပြုလုပ်နေတဲ့ကာယကံမှန်သမျှဝစီကံမှန်သမျှမနောကံမှန်သမျှဒီကံအရာတည်သွားပြီဒီကံတွေကဒီကာမဘုံကနေမလွတ်အောင်ကာမဘုံ၌တဖန်ပြန်ပြီးပရိသန္ဓေတည်နေရအောင်ပြုပြင်ဖန်တီးပေးလိမ့်မယ်အဲ့ဒီကံတွေကနေပြီးတော့ကာမဘုံမှာပရိသန္ဓေတည်နေရအောင်ပြန်ပြီးပြုပြင်ဖန်တီးပေးနေပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီကာမဘုံမှာလွတ်နိုင်မလားမလွတ်နိုင်ဘူးကာမဘုံမှာလွတ်ခြင်းနဲ့ဆိုလို့ရှိရင်ဒီအာယုံငါဘကာမဂုဏ်တရားပေါ်နဲ့တွေ့တံမင်မောနေတဲ့ပိစ္ဆကာမကုဏိကရာဂကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပင်ချာချာသိအောင်လင့်ကျင်ရမယ်လို့ဒီလိုဖျားကနိမိဒီတော့ဒီပိစ္ဆကာမကုဏိကရာဂအာယုံငါဘကာမဂုဏ်တရားအပေါ်၌တွေ့တံမင်မောနေတဲ့ဒီရာဂတရားကိုပိုင်ပင်ချာချာသိဖို့ရန်အတွက်ဘာကိုအခြေခံလင့်ကျင်ရမလဲဒဗလီကာရအာဟာရကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပင်ချာချာပထမသိအောင်လင့်ကျင်ရကွနကဥပမာဆင်းရဲတဲ့မှာပဲဥပမာနဲ့တွားပြီးတော့ကတ်တယ်လေပြောပြီးပြီနံပါတ်နံပါတ်5ပေါ့နော်နံပါတ်5မှာမြတ်စွာဘုရားကကပလီကာရအာဟာရကိုပမင်းချာချာတိဖို့တိပြီးစားဖို့နော်ဇနီးမောင်နှံနှစ်ဦးတို့အသားကိုစားတဲ့အချိန်ခါမှာဒါကတမင်သားပဲဒါကဥတော်သားပဲစတဲ့ဖြစ်ဒီလိုအသိနဲ့စားတာဟုတ်သလားမဟုတ်ဘူးဘယ်လိုလဲတို့အမတန်ချင်းမြတ်တို့နေတဲ့သားလေးရဲ့အသားကိုစားနေတယ်ဆိုတဲ့ဒီအသိနဲ့စားတယ်အလတ်တို့ပဲသာသနာတော်မှာရှင်ရပြုနေတဲ့ပုဂ္ဂိုလ်ကကပလီကာရအာဟာရကိုစပြီးဆိုရင်ဒီကပလီကာရအာဟာရရဲ့ပရမတ္ထဓမ္မသဘာဝတည်းကိုဟုတ်တိုင်းမှန်စွာသိပြီးတော့စပါတဲ့အဲ့တော့နံပါတ်1ကပလီကာရအာဟာရကိုသိရမယ်နံပါတ်2ကပလီကာရအာဟာရတို့ရဲ့မိယာဖြစ်တဲ့သရုမာဘူဒီကကာယလို့ခေါ်ဆိုအပ်တဲ့ဓာတ်ကြီးလေးပါဥဆောင်နေတဲ့ဒီရူပကာယယုတ်တရားအပေါင်းကိုသိရနံပါတ်3ကဘာလို့ရမလဲအဲ့ဒီအပိုင်းလေးနဲ့ပတ်သက်ပြီးအထက်ကရာဆရာတော်ကအသေးစိတ်ဖွင့်ထားပါတယ်နော်ဒီတော့ဒီနေရာမှာကပလီကာရအာဟာရကိုပရိညာပညာ၃ချက်ဖြင့်ပိုင်းခြားသိရမယ်ဆိုတာဘယ်လိုသိနည်းလဲဆိုတာနဲ့ပတ်သက်ပြီးအထက်ကရာဆရာတော်ကဖွင့်ထားတယ်
ပရိညာတေတိညာတပရိညာတိရဏပရိညာဘာဟာနပရိညာတိဣမဟိတိဟိပရိညာဟိပရိညာတိပရိညာတဆိုတာကဘာလဲလို့မေးရင်ညာတပရိညာတိရဏပရိညာဘာဟာနပရိညာခေါ်တဲ့ဒီပရိညာပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိခြင်းကိုဆိုလိုတယ်ဘယ်လိုလဲဣဒဘိက္ခုကပိလိကာရောအဟာရနာမအယတဟုတုကဝတိနာဩဇဓမ္မကရူပဟောတိဣဒဤသန္တနာတော်၌ဘိက္ခုယောဂဝတ္တရာယဟန်တော်သည်အေဟောဤသောဇာဏတိသိရှိ၏ယောဂီပုဂ္ဂိုလ်မှန်ရင်ဒီလိုသိရှိရမယ်သိအောင်ကြိုးစားရမယ်ဘယ်လိုလဲအယံကပိလိကာရောနာအဟာရနာမဤကပိလိကာရအဟာရဖြစ်သည်ကသဝတုကဝတိနာတိယဝတ္ထုရှိသောယုတ်တရားဤအစွမ်းဖြင့်ဩဇာဓမ္မကရူပံဩဇာလင်ရှိကုမြောက်ရှိသောယုတ်တရားအပေါင်းအစုသည်ဟောတိဖြစ်၏။ဒုပလိကာရအဟာရဆိုတာဘာလဲလို့မေးလို့ရှိရင်သဝတုကမိယတိယဝတ္ထုယုတ်တိရှိနေတဲ့ဝတ္ထုယုတ်နဲ့အတူတကွရေတွက်ကြည့်မယ်ဆိုလို့ရှိရင်ဩဇာလင်ရှိကုမြောက်ရှိတဲ့ယုတ်တရားအစုပုံပဲ။ဒါတော့မစားခင်ထမင်းပွဲထဲမှာရှိနေတဲ့အစာအဟာရကိုပဲဖြစ်စေပေါ့။ဇာလိုက်လို့ဝမ်းပိုက်ထဲရောက်သွားတဲ့အစာအဟာရကိုပဲဖြစ်စေဖမ်းပြီး deliver ဆက်ကြည့်ပါအတူတူပဲနော်။စက်လည်းရင်ဘာတွေ့မလဲရှုနေတဲ့ပုံစံတွေဒီထဲပါပါတယ်နော်ကလပ်အမှုံလေးတွေတွေ့မယ်အဲ့ဒီအမှုံလေးတွေကိုတက်ခွဲလိုက်လို့ချင်းတမုံတမုံမှာရုပ်သဘောတရားပရမတ်သဘောတရားဘယ်လိုရှိမလဲဘယ်လောက်ရှိမလဲ၈ခုပထဝီအာဘောဒေဇောဝါယောအစင်အနတ်အယတာဩဇာဆိုပြီးသဘောတရားဘယ်နှခုရှိလဲ၈ခုဒီတော့ကပလိကာရအာဟာရကပလိကာရအာဟာရဆိုတာဘာတွေလဲလို့မေးလို့ရှိရင်ဩဇာလင်၈ခုမြောက်ရှိနေတဲ့ယုတ်တရားအပေါင်းအစုပဲအဲ့ဒီယုတ်တိကပထမအစာအိမ်နဲ့တရှိခဲ့ဆိုကြဆိုသို့မဟုတ်ပုဂံနဲ့တရှိခဲ့။ဘာယုတ်တရားတွေလဲလို့မေးတော့ကလတ်တစ်ခုအတွင်းမှာတည်ရှိနေတဲ့တိဇောဓာတ်ကြောင့်နောက်ထပ်အသည့်အသည့်ဆင်းခဲ့ဖြစ်ပေါ်နေတဲ့ဘုဆက်ဆက်ရိုက်ခတ်ပြီးဖြစ်ပေါ်နေတဲ့ဥဒ္ဒဇယုတ်တိတာဖြစ်ပါတယ်။ဥဒ္ဒဇဩဇာဓမ္မကယုတ်ပဲ။အဲ့ဒီဥဒ္ဒဇဩဇာဓမ္မကယုတ်တိကအစာအိမ်အတွင်းရောက်ပြီးဆိုကြပါဆိုပါဇက်ထက်ကလည်းပြန်ပါတယ်။ဒါပြင်းနဲ့နားလည်းလွှဲအောင်အစာအိမ်ကပဲဖြတ်ပြီးပြောကြဆိုနော်။အဇိုင်းအတွင်းရောက်ပြီဆိုတဲ့အခါကျတော့အဇိုင်းအတွင်းမှာတည်ရှိနေတဲ့ဒီအစာတက်ကိုဖတ်ပြီး deliver ဆက်လိုက်ရင်ခုနကကလပ်အမှုံလေးတွေတွေ့ပြီးတက်ခွဲတော့ယုံသဘောတရား၈ခုဥဒ္ဒဇယုတ်တွေပဲအဲ့ဒီဥဒ္ဒဇယုတ်ထဲမှာပါနေတဲ့ဩဇာကိုဘာဩဇာလို့ခေါ်လဲဥဒ္ဒဇဩဇာဥဒ္ဒဇယုတ်ထဲမှာတည်ရှိနေတဲ့အတွက်ဥဒ္ဒဇဩဇာလို့ခေါ်တယ်အဲ့ဒီဥဒ္ဒဇဩဇာကိုအဇိုင်းပဝန်းကျင်မှာတည်ရှိနေတဲ့ဇိယုဒ္ဒနောကကလပ်တွေများစွာရှိပါတယ်သူဇိဝိဒနောကကလတိထဲမှာပါနေတဲ့တိဇောဓာတ်လို့ခေါ်ဆိုအပ်တဲ့ပါဇကဝမ်မိကနေအဘိထောက်ပံလိုက်တဲ့အခါဒီဥရဇဩဇာကနောက်ထပ်အာရဇယုတ်ကလအတိတ်တွေကိုစင်ခဲ့စင်ခဲ့ဖြစ်စေတယ်။နောက်ထပ်ဖြစ်ပေါ်သွားတဲ့ဒီအာရဇယုတ်ကလတွေကိုသမုဒိသစ္စာနဲ့ကမျောရင်တော့ရတ္တဓာတ်ကြီးလို့ဒီလိုခေါ်ပါတယ်။ထိုရတ္တဓာတ်ကြီးခေါ်တဲ့ယုတ်ကလအမှုံလေးတွေဒီတစ်ကောင်လုံးပြတ်သွားတယ်။အကြီးအနည်းနဲ့တစ်ကောင်လုံးပြတ်နေဆိုလိုတာပေါ့သမုဒိသစ္စာကပရမတ္ထသစ္စာကတော့အမှုံလေးတွေပဲ။အဲ့ဒီပြန့်သွားတဲ့အမုံလေးတွေကလပ်အမုံလေးတွေကဝဏ္ဏကဥရဇဩဇာကြောင့်ဖြစ်ရတယ်။ကာမဇဝမ်မိကအပိထောက်ပါလိုက်တဲ့အချိန်ခါမှာဥရဇဩဇာကြောင့်ဖြစ်ပေါ်လာရတဲ့အတွက်သူတို့ကိုအဟာရဇယုတ်ဩဇာကြောင့်ဖြစ်တဲ့ယုတ်လို့ခေါ်တယ်။အဲ့ဒီဩဇာကြောင့်ဖြစ်တဲ့ယုတ်တွေကမျက်စိနာနာတရားကိုနှလုံးဆိုတဲ့၆ဌာနလုံးအလုံးပြန့်သွားပြီ။ပြန့်သွားလိုက်တဲ့အချိန်ခါကျတော့မျက်စိရောက်ပြီ။မျက်စိမှလည်းသက္ခုတတကကလကာယတတကကလဘာဝတတကကလသရိစအထကလဥရစအထကလအဟာရစအထကလဆိုပြီးယုတ်လက်တွေရှိနေတယ်။တကြိမ်စားလိုက်တဲ့အစာအဟာရကခုနှစ်အထိပြတ်နိုင်တယ်ဆိုတော့မိမိအစာမစားခင်မှာလည်းဒီမျက်စိမှာအဟာရစယုတ်လက်တွေကရှေ့ရှေ့စားထားတဲ့ရှေ့ရှေ့ရက်တွေကစားထားတဲ့အဟာရစရဲ့စွမ်းအားကြောင့်အဟာရစယုတ်လက်တွေဆက်ခါဆက်ခါဖြစ်နေတဲ့သဘောရှိပါတယ်။အဲဒါကြောင့်ဒီသက္ခုတတကကလပဲဆိုကြပါစို့။သက္ခုတတကကလမှာပါနေတဲ့ဩဇာဝဏ္ဏကမျက်စိအထိပြတ်သွားတဲ့ဟာရဇယုတ်တိတွေမှာပါနေတဲ့အဟာရဇကလတ်တွေမှာပါနေတဲ့ဩဇာကသွားပြီးအပိထောက်ပါလိုက်တဲ့အချိန်ခါမှာဇဂုတ္တကကလတ်မှာရှိနေတဲ့ဩဇာတွေကလည်းနောက်ထပ်ယုတ်ကလတ်အတိတ်တွေကို၄၅ဆင့်လောက်အထိပေါ့လေများသောအဖြစ်ဖြစ်စေပါတယ်။အဲဒီဖြစ်သွားတဲ့ယုတ်ကလတ်ကလေးတွေကလည်းမကြည့်ဘူးအမှုံလေးတွေမကြည့်ဘူးဒီအမှုံလေးတွေတက်ခွက်လိုက်တော့လည်းသဘောတရား၈ခုပေါ့။အဲဒီယုတ်ရှင်မျိုးကိုလည်းဩဇာထမကယုတ်လို့ခေါ်တယ်။အလားတူပဲမျက်စိမှာရှိနေတဲ့ကာယတ္တကကလတ်မှာရှိတဲ့ဩဇာဘာဝတဏ္ဍကလမှရှိတဲ့ဩဇာစေရိဇအထက်ကလမှရှိတဲ့ဩဇာဥရဇအထက်ကလဒီမှရှိနေတဲ့ဩဇာအဲ့ဒီဩဇာတွေကိုလေခုနကအဟာရဇဩဇာမျက်စိတိုင်အောင်ပြန့်သွားတဲ့အဟာရဇဩဇာတွေကအပိထောက်ပါနေအလားတူပဲရှင်းရှင်းရက်တွေကတော့ဟုတ်ရှင်းရှင်းအဟာရဇကလကြီးမျက်စိမှရှိတဲ့နောက်နောက်ပြန်ပွားလာတဲ့အဟာရဇကလမှရှိတဲ့ဩဇာကရှင်းရှင်းကလမှရှိနေတဲ့ဩဇာကိုအပိထောက်ပါလိုက်တဲ့အချိန်ခါမှာလေ
အာဟာရဇယေစွန့်အင်ကအာကောင်းရင်အာကောင်းလို့ဆက်စင်ဆက်နေစဉ်အဋ္ဌိယုဂလအမုံလေးတွေထပ်ခါထပ်ခါဖြစ်ပါတယ်နော်အဲ့ဒီဖြစ်သွားတဲ့အမုံလေးတွေမကြည့်ဘူးတက်ခွက်လိုက်တော့ရှိခုပဲအဲ့ဒီရှိခုဘုံလေးတွေအချင်းကကြတော့ဒီမှာပြန်ဆက်စင်ကြည့်လိုက်တဲ့အခါအာဟာရဇဩဇာရဲ့အဘိထောက်ပါမှုကိုရခဲ့ရင်ကမ္မဇဩဇာကလည်းခုနကစကုတ္တကကလကာယတကကလဘဝတကကလနိယုတ်တိကကမ္မဇယုတ်ဖြစ်တော
ဥရဇယုတ်ဒီထဲမှာပါနေတဲ့ဥရဇဩဇာကလည်းယုတ်ကလည်းအတိတ်ကိုဖြစ်စေတယ်။ရှင်းရှင်းအာရဇမကလမှာပါနေတဲ့ဩဇာတွေကလည်းနောက်နောက်အာရဇကလည်းအပိထောက်ပါမှုကိုရတဲ့အခါယုတ်ကလည်းအတိတ်ကိုဖြစ်စေတယ်။ဖြစ်စေလိုက်တဲ့အချိန်ခါမှာခုနကအာရဇကလည်းဩဇာရဲ့အပိထောက်ပါမှုအကူအညီကမလိုအပ်ဘူးလား။လိုအပ်နေတယ်။လိုအပ်တဲ့အတွက်ကြောင့်ဒီနေရာမှာကပလိကာရောအာဟာရောဩဇာထမကံရူပံအာဟာရတိကပလိကာရောအာဟာရောကပလိကာရောအာဟာရတိဩဇာထမကံရူပံဩဇာလင်ရှိခုမြောက်ရှိသောယုတ်တရားကိုအာဟာရတိဆောင်းထားဤဝါဖြစ်စေဤဒီလိုပြောအပိထောက်ပါနော်ဒီတော့တည့်ရဖြစ်စေတာလည်းရှိတယ်အပိထောက်ပါနာလည်းမရှိဘူးလားရှိနေတယ်အဲ့ဒီအကြောင်းနှစ်ခုပဲနော်အဲ့ဒီတော့ဒီကပလိကာရအာဟာရတိဩဇာလင်ရှိခုမြောက်ရှိတဲ့ယုတ်တရားတွေပဲဆိုတော့အဲ့ခုပြောတဲ့အဆင့်အထိပထမသိရမယ်သိပြီတဲ့အခါဘာဖြစ်လဲဩဇာဩဇာဓမ္မကရူပံကထပတိဟိညာတိဩဇာဓမ္မကရူပံဩဇာလင်ရှိခုမြောက်ရှိတဲ့ယုတ်တရားဒီကထအဘယ်အယ၌ပတိဟိညာတိထိခိုက်မိလေသနည်းဘယ်မှာသွားထိတယ်လဲဇိဝပတာရဇိဝပတာရမှာသွားထိပြီအဲဒီဇိဝပတာရမှာသွားထိပြီဆိုတော့ဘာဖြစ်လဲဇိဝပတာတော်ကိနေတိတော်ဇိဝပတာတဇိဝအကြည်တကလေးကဘာကိုမိဖြစ်နေတယ်လဲသတုမဟာဗုဒ္ဓနေတိတော်မဟာဗုဒ္ဓကြီးလေးပါကိုမိဖြစ်တယ်ရှာမတလေးပါဆက်ကြည့်ပါကလအမှုန်တွေတွေ့မယ်နော်ဒီကလအမုံတွေကိုခွဲရမ်းချလိုက်ရင်ဇင်ဝတ္တကကလကာယတ္တကကလဘဝတ္တကကလစိတ္တအထက်ကလဥဒ္ဒဇအထက်ကလအရဇအထက်ကလဆိုပြီးတော့ရှာမယုတ်ကလအမျိုးအစားဘယ်လောက်ရှိမလဲ6မျိုးယုတ်အမျိုးအစား54ရှိတယ်အဲ့ဒါကိုရည်ညွှန်းထားတယ်နော်အဲ့တော့ဒီယုတ်ကလတဲ့ယုတ်ကလတဲ့မှာမဟာဗုဒ္ဓကြီးလေးပါမပါဘူးလားပါနေတယ်ဒီတော့ဇင်ဝပဒတဇင်ဝအကြည်တကပါနေတဲ့ယုတ်ကလကိုတက်ခွဲလိုက်ရင်ပထဝီအာဘောတိသောဝါယောအစဉ်အနတ်ယတာဩဇာဇီဝိတဇင်ဝပဒတဆိုပြီးယုတ်သဘောတရားဘယ်နှခုလဲ10ခုအဲ့ဒီယုတ်တရားတွေကိုစနစ်တကျကျန်ကျန်နဲ့သိဖို့လိုတယ်နော်ဒီတော့ဇိဝပတ္တကသတုမဟာဗုဒ္ဓခေါ်တဲ့မဟာဗုဒ္ဓကြီးလေးပါးကိုမိဖြစ်နေပြီဣတိဩဇာဓမ္မကံဇိဝပတ္တတတ္တပစ္စယနိမဟာဗုဒ္ဓာနိဒီဣမေဓမ္မရူပခန္ဓောနာမဟောဩဇာလင်ရှိခုမြောက်ရှိတဲ့ယုတ်တရားဇိဝပတ္တဇိဝပတ္တရဲ့အခြေခံအကြောင်းရင်းဖြစ်နေတဲ့မဟာဗုဒ္ဓကြီးလေးပါးအဲ့ဒီတရားတွေရူပခန္ဓာမိတယ်ဒါကရှားဘက်ကနေလှည့်ပြောလိုက်တာနော်နောက်ထပ်ဆက်ပြောမယ်တံပရိကနာတောဥပ္ပနာဖတ်တပစ္စမကဓမ္မသတ္တရောအရူပိနောခန္ဓာအဲ့ဒီယုတ်တရားတွေကိုသိသိဉာဏ်ဖြင့်လှမ်းပြီးပိုင်းခြားယူနေပြီဉာဏ်ဖြင့်လှမ်းပြီးပိုင်းခြားယူနေတဲ့ပုဂ္ဂိုလ်ရဲ့တန်တမာဖြစ်ပေါ်သွားတဲ့ဖတ်တဝေဒနာတင်ညာစေရနာဝိညာဉ်လို့ခေါ်ဆိုအပ်တဲ့ဖတ်တလည်း၅ခုမြောက်ရှိတဲ့ဖတ်တပစ္စမကတရားတွေကသတ္တရောအရူပခန္ဓာနံခန္ဓာ၄ပါးနော်ပေါင်းလိုက်တော့ဣတိသဗ္ဗေမိမေပိစ္ဆခန္ဓာသဗ္ဗသင်္ခေပါသောနာမရူပမတ္တဟောတိတိပသနာတိဒိဋ္ဌိဤသို့လျှင်သဗ္ဗေမိမေဤအလုံးစုံသောတရားတို့သည်လည်းပဲပိစ္ဆခန္ဓာခန္ဓာငါးပါးတို့သည်ဤတိဤသို့လျှင်သင်္ခေပါသောအကျဉ်းအဖြစ်နာမရူပမတ္တနယုတ်မြတ်တိတလင်းဟောတိဖြစ်ဤတိဤသို့လျှင်ပသနာတိကောကွယ်ပြပြတိဤဒါကဥစဉ်တို့ဥပလက္ခဏအနိနိဒတရအနိလို့ခေါ်ပါတယ်ဒီတော့ရှားမှရှိနေတဲ့54မျိုးသောယုတ်တွေကရူပခန္ဓာဒီယုံဉာဏ်ကိုလမ်းပြီးသိသိနေတဲ့နာမရူပပရိစ္ဆေဒဉာဏ်သုံးဖို့ရူပပရိစ္ဆေဒဉာဏ်အဲ့ဒီဉာဏ်နဲ့ရှင်တွဲနေတဲ့ဖတ်တဝေဒနာသင်ညာစေနာဝิญဉ်ခေါ်တဲ့ဖတ်တပစ္စမကတရား၅ပါးဥဆောင်နေတဲ့စိတ်စရတိတ်တရားစုတွေကနန္တရားပေါင်းလိုက်တော့ယုံနာ၂ပါးအဲ့ဒီယုံနာ၂ပါးဘာဖြစ်တယ်လဲသောဒိဋ္ဌမေသရတလက္ခဏတော်ဝဝထပိတဝါသောထုယောဂဝဆရာယံတော်သည်တေတမေထုယုံနာဓမ္မသင်္ခါရတရားတို့ကိုသရတလက္ခဏတော်မိမိတို့ရဲ့ကိုယ်ပိုင်းသဘာဝလက္ခဏအဖြစ်ဝါဝထပိတဝညာဖြင့်ပိုင်းခြားอยู่၍ဒေသပစ္စယပရိယေတံတော်ဒေသထုယုံနာတို့ဤပစ္စယအကြောင်းတရားကိုပရိယေတံတော်ရှားဖွေခဲ့သည်ရှိတော်နောက်တစ်ဆင့်ကိုပြီဒီတော့ဒီယုတ်တိနန္ဒီကိုမိမိတို့ရဲ့ကိုယ်ပိုင်းသဘာဝလက္ခဏတို့ဆက်အောင်ညာဖြင့်ပိုင်းခြားอยู่ပါပိုင်းခြားပါသိသိပါနော်ဒီတော့ဒီအဆင့်ကြတဲ့အခါကျတော့ဥစဉ်တို့ဥပလက္ခဏနိနိတတနာနိဆိုတာကလျာတစ်ပောက်ကိုပြောလိုက်ရင်မျက်စိနာနာလျာကိုနှလုံး၆ဌာနလုံးအလုံးကိုသဘောတူလို့ဒီလိုယူရပါတယ်အဲဒီလိုယူရမယ်ဆိုတဲ့အကြောင်းနောက်ပိုင်းမှာအထက်ကရကထပ်ပြီးဖွင့်ပါလိမ့်မယ်နော်ဒီတော့
မျက်စိရှာမှရှိတဲ့54မျိုးသောရုပ်ကိုသိသိတတ်ပြီဆိုရင်မျက်စိမှရှိနေတဲ့54မျိုးနှာခေါင်းမှာ54မျိုးရှာမှာ54မျိုးကိုယ်မှာ44မျိုးနှလုံးမှာ54အဲ့ဒီယုံတရားတွေကိုသိသိပြီးတော့ဒီယုံတရားတွေကိုလှန်သိသိနေတဲ့ဖတ်တာဝေဒနာသိညာစေနာဝิญဉ်ခေါ်တဲ့ဖတ်တာမစ္စမကတရား၅ပါးဥဆောင်နေတဲ့နန္တရားတွေကိုပဲဆက်လက်သိသိရမယ်ဆိုရင်ဒီယုံတရားတွေကိုအာယုံယုံပြီးဖြစ်ပေါ်နေတဲ့နန္တရားတွေကိုလည်းအလုံးသိသိရမယ်လို့ဒီလိုဆိုလိုပါတယ်နော်ဒီတော့၆ဌာန42ကုဋ္ဌာမရှိတဲ့ယုတ်တွေကယုတ်တရားဒီယုတ်တရားတွေကိုအာယုံယုံပြီးဖြစ်ပေါ်နေတဲ့နန္တရားတွေကနန္တရားပေါင်းလိုက်တော့ယုတ်နာနှစ်ပါးအဲဒီယုတ်နာနှစ်ပါးကိုသိသိပြီးပြီညာနဲ့ပိုက်ချယူပြီးတဲ့ပုဂ္ဂိုလ်ကဘာလို့ရမလဲဒေတံပိစိယံပရိယေတံတောအနုလောမပရိလောမပရိစ္ဆသမုပ္ပါဒံပတ္တတိဒေတံတောယုတ်နာဓမ္မသင်္ခါရတရားတို့ဤပိစိယံအကြောင်းတရားကိုပရိယေတံတောရှားဖွေခဲ့သည်ရှိသောအနုလောမပရိလောမအနုလောမပရိလောမဖြစ်သောပရိစ္ဆသမုပ္ပါဒံပရိစ္ဆသမုပ္ပါဒသဘောတရားကိုပတ္တတိသိမြင်၏အကြောင်းတရားတွေကိုလှမ်းပြီးရှားဖွေလိုက်တဲ့အချိန်ခါမှာအနုလောမပရိလောမပရိစ္ဆသမုပ္ပါဒသဘောတရားတွေကိုသွားပြီးသိပြီဣတိဣမတမိတတိဣဒံဟောတိဣမတောပါဒဣဒံဥပ္ပဇ္ဇတိဣတိဣမတမိအတ္တတိဣဒံဓာဟောတိဣမတနိရောဓဣဒံနိရောဇတိဤကြောင့်တရားရှိခဲ့ရင်ဤကြောင့်တရားဖြစ်တယ်ဤကြောင့်တရားဖြစ်ခြင်းကြောင့်ဤကြောင့်တရားကဖြစ်ပေါ်လာရတယ်ဒီလိုလေးသိတယ်ဤကြောင့်တရားတမရှိဤကြောင့်တရားမဖြစ်ဘူးဤကြောင့်တရားချုပ်ခြင်းကြောင့်ဤအကျိုးတရားလည်းချုပ်ငင်းသွားတယ်ဒီလိုလေးသိတယ်ဖြစ်ပုံကိုသိတာကအနုလောမပရိစ္ဆသမုပ္ပါဒချုပ်စဉ်ကိုသိတာကပတိလောမပရိစ္ဆသမုပ္ပါအဲ့ဒီကြောင်းကျဆက်နွယ်နေတဲ့ပရိစ္ဆသမုပ္ပါသဘောတရားဖြစ်စဉ်ချုပ်စဉ်နှစ်ခုလုံးကိုသိအောင်ကြိုးစားအထောက်အပါရဲအထောက်လိုက်ပြီးတဲ့အချိန်ကကြတော့ဘာလို့လဲအိဒဝဒာနေနာကပလိကာရဟာရမုခေနသဗ္ဗိစယတာနာမရူပတယထာဝတောတိဋ္ဌတာကပလိကာရဟာရောညာတပရိညာယပရိညာတောဟောတိအိဒဝဒာဣမြသောသကအစဉ်ဖြင့်အနေနဣယောဂဝသရယဟန်တော်တိကပလိကာရဟာရမုခေနကပလိကာရဟာရကိုအုံမှုသဖြင့်သဗ္ဗိစယတနာမရူပတအကြောင်းတရားနှင့်တကွာသောနာယောဂောယထာဝတောမဖောက်မပြန်ဟုတ်တိုင်းမှန်စွာတိဋ္ဌတာသမာဓိတိညာပညာဖြင့်ကိုယ်တိုင်းမြတ်မောထွန်းဖို့သိမြင်သည့်အတွက်ကြောင့်ကပလိကာရောအဟာရောကပလိကာရအဟာရကိုညာတပရိညာယညာတပရိညာပညာဖြင့်ပရိညာတော်ဗမင်ခြားကြထွတ်ထွင်း၍တည်ပြီးဖြစ်သည့်ဟောဒီဖြစ်ပေ၏ယုတ်တိနန္ဒီကပလိကာရကိုအဟာရကိုအုံမူပြီးတော့ယုတ်တိနန္ဒီကိုပထမသိအောင်ကျူးစားအထုတ်တယ်ဒုတိယဒီယုတ်တိနန္ဒီရဲ့အကြောင်းတရားတွေကိုဟုတ်တိုင်းမှဆိုသိအောင်ကျူးစားအထုတ်တယ်အတိတေပိပိစယစေဝပိစယသမုပ္ပါဏဓမ္မာသအနာဂတိပိဣတရေဟိပိပိစယစေဝပိစယသမုပ္ပါဏဓမ္မာသအတိတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်ဒီလိုသိတယ်ပိစုံပန်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်လို့သိတယ်အနာဂတ်ကြည့်လိုက်တော့လေအကြောင်းတရားနဲ့အကျိုးတရားပဲရှိတယ်လို့သိတယ်အဲ့ဒီအသိဉာဏ်ကိုဉာဏ်စဉ်နိယဘာညာလို့ခေါ်လဲသိစရာပရိက္ခဉာဏ်လို့ခေါ်တယ်ယုတ်တိဏ္ဍီကိုဟုတ်တိုင်းမှန်စွာထိုးထွင်းသိတဲ့ဉာဏ်ကနာမရူပပရိစ္ဆေဒဉာဏ်အကြောင်းတရားအကျိုးတရားတွေကိုဟုတ်တိုင်းမှန်စွာထိုးထွင်းသိတဲ့ဉာဏ်ကသိစရာပရိက္ခဉာဏ်အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ဒီသိစရာပရိက္ခဉာဏ်နှစ်ပါးကိုဘာပရိညာလို့ခေါ်လဲညာတပရိညာလို့ခေါ်တယ်အဲ့ဒီညာတပရိညာစခန်းဆိုင်သွားပြီဒါအစံဆက်တတ်လို့ရှိရင်ညာတပရိညာစခန်းမဆိုင်ဘူးလားဆိုင်ပါတယ်နော်ဘယ်နေရာမှာမဆိုဝိပဿနာဆိုတာကရှုတတ်မယ်ဆိုလို့ရှိရင်ရှုလို့မရနိုင်ဘူးလားရနိုင်တယ်ဒါတတိရှိဖို့လိုအပ်တယ်ဘုရားရှင်ကဒီလိုအသိဉာဏ်လေးနဲ့အစာရတွေကိုစံသုံးစေခြင်းနဲ့အတွက်အခုလိုခေါ်နေတာနော်နောက်တစ်ခုသောဒေဝတာပိစယနာမရူပအနိစ္စဒုက္ခအနတ္တတိဒီလက္ခဏာဒီအရောပိတဝါသတ္တနံအနုပါဒနာနဝတိဌသမ္ပတတိသောထုယောဂဝဆရယဟန်တော်တိဒရေဝသဗ္ဗိဇ္ဇနာမရူပထုအကြောင်းတရားနှင့်တကွာသောနာယောဂောအနိစ္စဒုက္ခအနတ္တတိအနိစ္စဒုက္ခအနတ္တဟု၍ဒီနိလက္ခဏာဒီလက္ခဏာယေသုံးဌံတို့သောအာရောပိတဝံတင်၍သတ္တနံအနုပါဒနာနဝတိဌအနုပါဒနာခုနှစ်ပါးတို့၏အစွမ်းဖြင့်သမ္ပတတိရှုပွားသုံးသား၍နေပေ၏ထိုယောဂဝဆရယဟန်တော်ကဘာလို့ရမလဲအကြောင်းတရားနဲ့တကွာတော့ထိုနန္တရားယုံတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးဌာန်တင်ပြီးတော့ခုနှစ်မျိုးသောအနုပါဒနာဉာဏ်တို့ရဲ့အစွမ်းဖြင့်ဝိပဿနာရှုပွားသုံးသပ်ပြီးနေပါဝိပဿနာရှုပွားသုံးသပ်ပါနော်အနိစ္စနုပါဒနာဒုက္ခနုပါဒနာအနတ္တနုပါဒနာနိရောဓနုပါဒနာဝိရာဂနုပါဒနာပဋိသေဓကနုပါဒနာဆိုပြီးတော့နော်နိဗ္ဗိဒနုပါဒနာဆိုပြီးအနုပါဒနာခုနှစ်မျိုးရှိပါတယ်အဲ့ဒီအနုပါဒနာခုနှစ်မျိုးတို့ဖြင့်ဒီအကြောင်းတရားနေတဲ့ဘက်သာယုတ်တရားနန္တရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာ၃ဌာန်တင်ပြီးတော့ဝိပဿနာရှုပါရှုပြီးတော့ဘာဖြစ်လဲ
ေတဗဒာနိနံသောတိလက္ခဏပရိဝေဒသမ္မသနာညာနသင်္ခါတယဒိရဏပရိညာယပရိညာတောဟောတိဧတဝတာဤမြတ်သောစကားအစဉ်ဖြင့်အနေနဤယောဂဝန္ဒရယဟန်တော်သည်မောထောအကြောင်းပြနေတကွာသောနံယောဂဝါကပလိကာရအဟာရကိုတိလက္ခဏပရိဝေဒသမ္မသနာညာနသင်္ခါတယလက္ခဏယေသုံးဓာန်ကိုထုတ်တွင်၍သိမြင်သောသုံးသတ္တသောသမ္မသနာညာဟုခေါ်ဆိုသောတိရဏပရိညာယတိရဏပရိညာဖြင့်ပရိညာတော်ပမိန်ချာချာတိရမည်ဖြစ်သည်ဟောဒီဖြစ်ပေ၏ဒီလိုရှုတတ်မယ်ဆိုရင်ထိုယန်းတော်ဟာဒီကပလီကာရအဟာရကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတတင်ပြီးရှုပါသုံးတတတ်တဲ့သမထနာညာလို့ခေါ်ဆိုရတဲ့တိရဏပရိညာနဲ့ပိုင်းခြားတည်ပြီးဖြစ်သွားတယ်နော်တည်ပြီးဖြစ်လိုက်တာဘာဖြစ်လဲတသမိယေဝနာမရူပေသန္ဒရာကဝကတဏိနာအနာဂမိမကိဏပရိသနာတဗဟာနာပရိညာယပရိညာတော်ဟောဒီအဲ့ဒီမှာသမ္မတနာညာဆိုတာကတော့အထုသဖြင့်အမြန်းနားလည်နေတဲ့သမ္မတနာညာတော့မဟုတ်ပါဘူးနော်ဝိပဿနာညာအလုံးကိုပဲသမ္မတနာညာဆိုပြီးတော့ဒီလိုဒီနေရာမှာတော့သုံးထားပါတယ်ဒီတော့ဝိပဿနာညာစဉ်အတိုင်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့ဒီကပလိကာရအာဟာရကိုအုံမူပြီးတော့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတန်တင်ပြီးတော့တွင်ညိဝိပဿနာရှုလိုက်ပြီးရှုလိုက်တဲ့အချိန်ကမှတို့ယောဂဝဇ္ဇရာယံတော်ရဲ့တန်တမ်းမှာမိမိရဲ့ပါရမီအလျော်စွာသောတာပတိမေညာဖုညာသက္ကာရဂ ामि မေညာဖုညာအနာဂ ामि မေညာဖုညာဆိုတဲ့ဒီမေညာဖုညာနေစိုက်လာပြီစိုက်လာတဲ့အချိန်ခါမှာဘာဖြစ်လဲနိဂမလင်္ကာရအာဟာရအပေါ်၌လိုလတတ်မဲ့နေတဲ့သန္တရာကတရားကိုပယ်ရှားနိုင်လိမ့်မယ်ပယ်ရှားနိုင်လိုက်တဲ့အတွက်ထိုအချိန်ခါမှာထိုယောဂီသူတော်ကောင်းသည်ဘာဖြစ်မလဲအနာဂ ामि မေညာဖြင့်နိဂမလင်္ကာရအာဟာရကိုဗဟာနပရိညာဖြင့်ပိုင်းခြားတည်ပြီးဖြစ်သွားတယ်ဗဟာနပริญญาစခန်းကိုဆိုက်သွားတယ်เนาะအဲ့ဒီဗဟာနပริญญาစခန်းဆိုက်တဲ့အထိကျင့်ကြံကြောကိုဘောမြတ်အထုစင်ခြင်းနဲ့အတွက်မြတ်စွာဘုရားကနိဒယလေးကိုဟောတယ်ဘယ်လိုလဲဧဝမေဝခွဟံဘိကဝေခပလိကာရောအာရောတတ္တဘောဓိဝတ္တမိဘိကဝေချင်းတယံတို့ဧဝမေဝခောဤဘုမအတုသလင်ခပလိကာရောအာရောခပလိကာရအာရကိုတတ္တဘောဓိရှုဘောသုံးသထဤဟူ၍အဟံငါဖြတ်တိဝတ္တမိဟောတော်မူ၏ကပလိကာရေဘိခဝေအဟာရပရိညာတိပိစ္ဆကမဂုဏိကောရာကောပရိညာတောဟောတိဘိခဝေချင်းတယံတို့ကပလိကာရေအဟာရကပလိကာရအဟာရကောပရိညာတိပရိညာဉာဏ်ပညာသုံးမျိုးဖြင့်ပမိန်ခြားခြားထုတ်တွင်၍သိမြင်ကတည်းရှိသောပိစ္ဆကမဂုဏိကောရာကောအယုံငါးပါးကမဂုဏ်တရားတို့အပေါ်၌တွေ့တာမေမောလျက်ရှိသောပိစ္ဆကမဂုဏိကရာကတရားကိုပရိညာတောပရိညာဉာဏ်ပညာသုံးမျိုးဖြင့်ပမိန်ခြားခြားထုတ်တွင်ရတိပြီးဖြစ်သည်ဟောဒီဖြစ်ပေ၏။အာယုံငါးပါးကာမဂုဏ်တရားဤအပေါ်၌တွေ့တံမေမောနေတဲ့ဤကာမရာဂတရားကိုလည်းပိုင်းခြားတည်ပြီးဖြစ်သွားပါရဲ့။ဘာဖြစ်လို့လဲ။ကပလိကာရအာဟာရကိုအုံးမိုးပြီးတော့ရုပ်တည်နန္ဒီသိသိတဲ့အကြောင်းတရားရှာဖွေပြီးတော့အကြောင်းတရားဤနဲ့ကတရားနန္ဒမသင်္ခါရတရားဤကောနိစ္စဒုက္ခအနတ္တလက္ခဏာသုံးတန်တည်ပြီးတော့ဝိပဿနာရှု။ရှုလိုက်တဲ့အချိန်ခါမှာအဲ့ဒီယုံနာဓမ္မသင်္ခါရတရားဤထဲမှာလည်းဒီအာယုံငါးပါးကာမဂုဏ်တရားကိုအကြောင်းပြုပြီးတွေ့တံမေမောနေတဲ့ရာဂတရားလည်းအဝင်ပါဖြစ်နေပါတယ်အဝင်ပါဖြစ်နေခြင်းကြောင့်ထိုယောဂီပုဂ္ဂိုလ်ကဒီရာဂတရားကိုလည်းပိုင်းခြားတည်ပြီးပရိညာဉာဏ်ပညာသုံးမျိုးဖြင့်ပိုင်းခြားတည်ပြီးဖြစ်သွားတယ်ဖြစ်လိုက်တဲ့အတွက်ဘာဖြစ်လဲဝိဇ္ဇာကမ္မဂုဏီကေရာကေပရိညာတေနတ္ထိတဏ္ဍယောဇနာယေနတဏ္ဍယောဇနေနတဏ္ဍယုတ်တောအရိယသာဝကပုဏ္ဏဣမလောကအာဂအကိစေယယင်းအာယုံငါဘကာမဂုဏ်တရားဒီအပေါ်မှာတွေ့တော်မေမောနေတဲ့ရာဂတရားထင်ရှားရှိနေတဲ့ပုဂ္ဂိုလ်ဟာဒီကာမဘုံပြန်လာနိုင်တယ်။ဘုဒ္ဓီတရကောကကပလိကာရအာဟာရကိုအုံမုံပြီးတော့အာယုံငါဘကာမဂုဏ်တရားအပေါ်၌တွေ့တော်မေမောနေတဲ့ဒီကာမရာဂတရားကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိအောင်ကျင့်နိုင်တဲ့အတွက်ထိုပုဂ္ဂိုလ်ဒီကာမဘုံကိုတဖန်ပြန်လာခြင်းသဘောမရှိတဲ့အနာဂါမိမေညာဖုန်ညာအဆင့်တို့ရောက်ရှိသွားတယ်နော်ကပလိကာရအာဟာရအပေါ်၌တွေ့တံမေမောနေတဲ့ရာဂတရားကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိကြမယ်ဆိုရင်နောက်ထပ်တပတိကာမဘုံမှပြန်ပြီးပြိဋ္ဌာန်နေရအောင်မလားမနေရတော့ဘူးအကျိုးမကြည့်ဘူးလားကြည့်ပါလေဒါလို့ဆိုရင်စတတ်မယ်ဆိုလို့ရှိရင်အနာဂါမိမေညာဖုန်ညာအထိမဆိုင်နိုင်ဘူးလားဆိုင်နိုင်နေတော့ဒီနေရာမှာအထက်ကရာဆရာတော်ကအကွက်စီစီလေးထပ်ပြီးတော့နည်းနည်းဖွင့်ထားတယ်နော်အဲ့ဒီအဖွင့်လေးတွေနည်းနည်းနားကြည့်ကြရအောင်ပိစ္ဆကမ္မဂုဏိကောတိပိစ္ဆကမ္မဂုဏတံဘောရာကောပရိညာတောဟောတိအာယုံငါဘကမ္မဂုဏ်တရားတွေကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ရာဂတရားကိုပိုင်းခြားတည်ပြီးဖြစ်သွားတယ်ဘယ်လိုလဲဒီနေရာမှာပရိညာသုံးမျိုးဆိုပြီးတော့ထပ်ပြီးဖွင့်ထားတယ်ဘယ်လိုပရိညာလဲအဋ္ဌပဏ္ဏတိတ်သောပရိညာဧကပရိညာတပ္ပပရိညာမူလပရိညာ
အမြန်နားလည်နေကြခொနကပြောခဲ့တဲ့ပရိညာနဲ့မတူဘူးเนาะခொနကပြောခဲ့တဲ့ပရိညာကညာတပရိညာသီရဏပရိညာပဟာနပရိညာပရိညာ၃မျိုးခုတစ်ပန်းအထက်ကရဆရာတော်ကပရိညာ၃မျိုးထပ်ပြီးတော့ဖွင့်တယ်ဘာလဲလဲဧကပရိညာသဗ္ဗပရိညာမူလပရိညာပရိညာဘယ်နှမျိုးလဲ၃မျိုးဘာလဲဧကပရိညာယောဘိကုဇိဝါတာရိဧကရတတဏပရိဇာနာတိယောဘိခွေကျင်ယတိကဇိဝတော်ရိဇိဝတော်ရ၌ဧကရတတဏံတခုတိသောရတတဏကိုပရိဇာနာတိညာဖြင့်ပိန်ချ၍သိရှိပေ၏ဇိဝတော်ရကိုအကြောင်းပြုပြီးအကြောင်းခံပြီးဖြစ်ပေါ်လာနေတဲ့ရတတဏတခုတိသောရတတဏကိုပရိညာညာဖြင့်ပိန်ချသိပြီးသိလိုက်တဲ့အခါဘာဖြစ်လဲဒိနာပိစ္ဆကမ္မကုဏိကောရကောပရိညာတော်ဝဟောတိဒိနထောယောဂဝဆရယံတော်တိပိစ္ဆကမ္မကုဏိကောရကောအာယုငါဘကမ္မဝန်တရားကိုမိတွေ၍ဖြစ်ပေါ်လာသောပိစ္ဆကမ္မကုဏိကရာဂတရားကိုပရိညာတော်ဘပိုင်းခြားသိပြီသည်သလင်းဟောတိဖြစ်ပေ၏ရတတဏလို့ခေါ်ဆိုအပ်တယ်နော်အာယုံကဘယ်နှခုရှိလဲဒီနေရာမှာအထူးသဖြင့်ရည်ညွှန်းထားတာအာယုံ၅ပါးပေါ့ဘိကုပါယုံမတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံဆိုပြီးတော့အာယုံဘယ်နှခုလဲ၅ခုအာယုံ၅ပါးကာမဂုဏ်တရားနော်အဲဒီကာမဂုဏ်တရားတွေထဲမှာအာယုံ၅ပါးထဲမှာရတ္တယုံလည်းမပါဘူးလားပါတယ်ရတ္တယုံအပေါ်မှာတွေ့တတ်တတ်မဲ့နေတဲ့တဏ္ဏကိုရတ္တတဏ္ဏလို့ခေါ်တယ်အဲဒီရတ္တတဏ္ဏကိုညာဖြင့်ပိုင်းပိုင်းခြားခြားသိပြီဆိုရင်အာယုံ၅ပါးကာမဂုဏ်တရားအကုန်လုံးအပေါ်၌တွေ့တတ်မဲ့မို့နေတဲ့ဒီရာဂတရားကိုလည်းပိုင်းခြားသိပြီပဲဖြစ်ပါတယ်ဘာကြောင့်လဲတတယေဝတတဥပိသနာတောတတယေဝတတထောအာယုံ၅ပါးကာမဂုဏ်တရား၌တတယေဝထိုတဏ္ဏဤပင်လင်းဥပိသနာတောသင်္ချာဖြစ်ပေါ်၍နေခြင်းကြောင့်ပင်သည်ဒီတဏ္ဏကဒီအာယုံ၅ပါးကာမဂုဏ်တရားမှာထင်ရှားဖြစ်နေတဲ့အတွက်ရတ္တတဏ္ဏကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့တဏ္ဏကိုပိုင်းခြားသိရင်ကျန်နေတဲ့တဏ္ဏတွေကိုလည်းပိုင်းခြားသိပြီးဖြစ်ပါတယ်။ဘာဖြစ်လဲ။သာယဝဟိတဏ္ဏသက္ခုဒ္ဝရေဥပ္ပန္နာရူပရာဂောနမဟောတိသောတာဒ္ဝရတိသူပိဥပ္ပန္နာတတရာဂတယောဒီတဏ္ဏလေးပဲသက္ခုဒ္ဝရမှာဖြစ်ခဲ့ရင်ရူပတဏ္ဏလို့ခေါ်တယ်။သောတာဒ္ဝရမှာဖြစ်ခဲ့ရင်တတတဏ္ဏလို့ခေါ်တယ်ကာဏဒေါရမှာဖြစ်ခဲ့ရင်ကာဏဒနာလို့ခေါ်တယ်။ဇိဝဒေါရမှာဖြစ်ခဲ့ရင်ရတ္တဒနာလို့ခေါ်တယ်။ကာယဒေါရမှာဖြစ်ခဲ့ရင်ဖုဒ္ဓဘဒနာလို့ပဲခေါ်တယ်။ဒနာကတော့တစ်ခုတည်းပဲမဟုတ်ဘူးလား။နော်။ခန္ဓာစရာအာယုံကိုအခြေအနေလိုက်ပြီးတော့နာမည်လေးတွေအမျိုးမျိုးသားပြောင်းသွားတယ်။တွေ့တဲ့တက်မဲ့ပုံအချင်းရချင်းကတော့မတူဘူးလား။ဒုနေတယ်။ယထဧကရတိဝယထဧကတိဝသောရတ္တပိစ္ဆမေကေဟနတောဧကတမေမေကေကေတဝတိသေစိနေပိစ္ဆပိမေကခေမဟွန်တိဥပမာလေးတစ်ခုဖွင့်ထားတယ်နော်ခိုးသားတယောက်ကလန်ခီ၅ခုမှခွတ်ပြီးတော့သူကဒုက္ခပင်းနေတယ်ဒုက္ခပင်းနေတဲ့အချိန်ကကျတော့ဒီခိုးသားတယောက်ကိုလန်ခီတစ်ခုကနေစောင့်ပြီးဖမ်းလိုက်တော့မိသွားပြီမိပြီးတက်လိုက်တဲ့အချိန်ကမှလန်ခီ၅ခုလုံးဟာအန္တရာယ်ကင်းမသွားဘူးလားကင်းသွားတယ်ဧဝံစိဝါတောရိရတ္တတဏယပရိညာတယပိစ္ဆကမ္မကုဏိကောရကောပရိညာတောဟောတိအယံဧကပရိညာဏမအေယံဤအတုဇိဝတော်ရိဇိဝတော်ရဟေရတတဏယရတတဏကိုပရိညာတယပရိညာပညာသုံးမျိုးဖြင့်မိမိခြားခြားထွတ်တွင်ဖြင့်ဒီကတိရှိသောပိဉ္စကမ္မကုဏီကောရကောအယုံငါဘကမ္မကုံတရားတို့ကိုမိတော်ရင်ဖြစ်ပေါ်လာသောတွေ့တတ်တတ်မှုရာဂတရားကိုပရိညာတော်ပိဉ္ခြား၍တည်ပြီးတည်ပြီးဖြစ်သည်သာလျှင်ဟောတိဖြစ်ပေ၏ဤတိယံဤတိကဧကပရိညာဏမဧကပရိညာမိဤပရိညာတစ်မျိုးဤပဲနော်ဒီတော့ရတတဏကိုရတ္တတဏဆိုတာကဇိဝတော်ရကိုအခြေခံပြီးဖြစ်ပေါ်လာတဲ့ရာဂပဲဒီရတ္တတဏကိုပရိညာပညာသုံးမျိုးဖြင့်ပိုင်ပိုင်ခြားခြားသိခဲ့မယ်ဆိုရင်အာယုံ၅ပါးကာမဂုဏ်တရားလို့၅မျိုးတို့အပေါ်၌တွေ့တယ်မေမောနေတဲ့ပိစ္ဆကာမဂုဏိကရာဂကိုလည်းပိုင်ခြားတည်ပြီးပဲဖြစ်တယ်ဒီပိုင်းလေးကတော့အထုသဖြင့်အရိယမေစိတ်ခန္ဓာအပိုင်းကိုအထုသဖြင့်ရည်ညွှန်းထားပါတယ်နော်ယောဂဝဇ္ဇပုဂ္ဂိုလ်ကပထမအာယုံ၆ပါးပေါ့အာယုံ၆ပါးကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ယုတ်နာဓမ္မသင်္ခယုတ်နန္တရားတွေကိုသိသိရတယ်။ယုတ်တရားတွေကိုပထမသိသိရတယ်။ဒုတိယဒီအာယုံ၆ပါးယုတ်တရားတွေကိုခွဲရန်ချလိုက်တဲ့အချိန်ကမှအာယုံ၆ပါးဖြစ်ပါတယ်။ဒီအာယုံ၆ပါးကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့နန္တရားတွေကိုဆက်လက်သိသိရတယ်။အဲဒီယုတ်နာတွေကိုသိသိပြီးတဲ့အချိန်ကမှအကြောင်းတရားရှာဖွေပြီးအကြောင်းတရားနေတဲ့ကယုတ်နာတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်းပြီးတော့ဝိပဿနာရှုလိုက်ပြီးဝိပဿနာဉာဏ်တွေအစစ်စစ်တက်သွားလိုက်တာနောက်ဆုံးရှုွက်တွေကုန်ပြီးဟောသင်္ခါရုပ္ပကဉာဏ်တို့ဆက်ပြီးဆိုကြဆိုထိုအချိန်ခါမှာမိမိကဇိဝတော်ရကိုအကြောင်းပြုပြီးဇိဝတော်ရမှာဖြစ်ပေါ်လာတဲ့ဒီရတ္တတဏှာဥဆောင်နေတဲ့နန္တရားတွေကိုသိသိပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာတွေသုံးတန်တင်းပြီးတော့ဝိပဿနာရှုတယ်ဆိုကြတော့
အဲ့ဒီအချိန်ကမှအရိယာမဲ့ဆက်ခဲ့မယ်ဆိုရင်တဲ့နော်တဏှာတစ်ခုကိုအရိယာမဲ့တရားကပယ်ရှားနိုင်ခဲ့ရင်တဏှာအလုံးအဲ့ဒီအချိန်ကမှဂုံသွားပြီလို့ဒီလိုဆိုလို့ဘာဖြစ်လို့လဲတဏှာချင်းအတူတူပဲရတ္တယုံကိုတွေ့တာတဲ့တဏှာကိုရတ္တတဏှာလို့ခေါ်တယ်ရူပယုံတွေ့တာကကြတော့ရူပတဏှာလို့ခေါ်တာပဲနာမည်သာကွဲသွားတဲ့တဏှာချင်းကတော့မတူဘူးလားအတူတူပဲဒါကြောင့်တဏှာတစ်ခုကိုသိအောင်သာတတ်ပါဒီတဏှာသိပြီဆိုရင်တဏှာအလုံးကုန်သွားဘူးလားကုန်သွားတယ်ဒါကိုဧကပရိညာလို့ခေါ်တယ်နော်နောက်တစ်ခုကဲသဗ္ဗပရိညာဆိုတာကဘာလဲပဋိပခိဋ္ဌပိဋ္ဌဘာဒတမဟိဧကတမဟိဝါပိစ္ဆကမ္မကုဏိကရာကောလဘတိပဋိသဘိအတွင်း၌ပခိဋ္ဌပိဋ္ဌဘာဒတမဟိထဲသွင်း၍ထာအပ်သောဆွမ်း၌ဧကတမဟိဝါပိစ္ဆကမ္မကုဏိကရာကောဧကတမယေဝပိဿကာမကုဏိကရာဂတရားကိုလဘတိရရှိနိုင်ပါပေ၏ဧကတမယေဝတခုတည်းသောသဘိတ်အတွင်း၌ပင်လျင်ပိဿကာမကုဏိကရာကောပိဿကာမကုဏိကရာဂတရားကိုလဘတိရရှိနိုင်ပါပေ၏သဘိတ်ထဲမှာဆွန့်ထည့်ပြီအဲ့ဒီဆွန့်တမျိုးဒီကိုအာယုံယူပြီးတော့ပိဿကာမကုဏိကရာဂခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားကိုအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ရာဂ၅မျိုးလုံးရနိုင်တယ်မဲလို့လေပရိသုဒ္ဓံတဝတဝနံဩလောကေယတောရူပရာဂောဟောတိတဝရှိဥစ္စာအတ္တထိုယံတော်ရဲ့တန်တန်၌ပရိသုဒ္ဓံစင်ကြဲသောဝဏအယောင်အစင်ကိုဝဏဆွဲ့ရဲ့အယောင်အစင်ကိုဩလောကေယတောကြည့်ရှုသောပုဂ္ဂိုလ်ရဲ့ကြည့်ရှုသောတတ္တထိုယံရဲ့တန်တန်၌ရူပရာဂောရူပယုံအပေါ်၌တွေ့တမ်းမေမွနေတဲ့ရာဂတရားသည်ဟောတိထင်ရှားဖြစ်ပေါ်၍လတ္တပိ၏ထက်ထားတဲ့ဟင်းလေးကအယောင်စင်းကတိတ်ကောင်းနေဝင်းနေတယ်ဆိုကြပါစို့နော်အယောင်စင်းလေးတိတ်လှနေတာကိုသာယာပြီတခါတည်းရန်ကြတော့အယောင်စင်းကမကောင်းမြန်ဘူးစီကလည်းအပေါ်ဝိတ်မနေဘူးစီလည်းမပါဘူးဘာမှလည်းမသိဘူးဟင်းလေးကလည်းဘယ်လိုချက်ထားမှာ